ရနေ့ဒါသနာတော်နဲ့2565ခုနှစ်လူတော်ဟာကောဇာတော်2383ခုနှစ်တရဉ္ဇောလာဇံ3ရက်နေ့ခရစ်နှစ်2021ခုနှစ်အော်တိုဝါလာ6ရက်တောက်ကြံနေ့စခိုင်းတိုင်းရှိခရံဝက်လက်မြို့နယ်မင်္ဂလာရေးစင်ပါမင်္ဂလာရမကျောင်းတိုင်အတွင်းဘုရားဝါသရင်ကျင်းလင်မန္တနနဲ့ပူဇော်တင်စားတော်ဘုရဝင်ပူဇော်တင်အပိုင်း24နာမောသီနာစာစဉ်သီနာစာစဉ်တို့ဝရှင်တို့ဝရှင်ဘယ်တွင်သာဝေဖြစ်သနည်းဘယ်တွင်သာဝေဖြစ်သနည်းကိုရင်တော်သာကိုရင်တော်သာဖွာလာဝဲဖွာလာဝဲဘုနာတိသူဘုနာတိသူဇဟဟူ၍ဇဟဟူ၍လေစုနာမေလေစုနာမေနတ်ပြဟေကြောင့်နတ်ပြဟေကြောင့်ဆွေဆဲ့ညင်ညောဆွေဆဲ့ညင်ညောဆွေဆဲ့ညိုညင်ဆွေဆဲ့ညိုဘုခာတွင်ဘုခာတွင်ဒုစင်တာဝေဖြစ်သည်ဒုစင်တာဝေဖြစ်သည်ဒါဝေဖြစ်စဉ်ဘယ်သို့လျင်ဘယ်သို့လျင်ဒုစင်ထ၍ကြုံသည်နီဒုစင်ထ၍ကြုံသည်နီဘုရင်မင်္ဂလာဘုရင်မင်္ဂလာကံတော်သာမကံတော်သာမရန်လာလေသောရန်လာလေသောယထာဘောဝေယထာဘောဝေကာရောဖွာကြောင်းသတင်းကောင်းသတင်းကောင်းဖလောင်းကြာရပြန်တည်းဖလောင်းကြာရပြန်တည်းသာတော်ဖွာင်သာတော်ဖွာင်ကြာလိုက်လည်းရင်ကြာလိုက်ရင်စိတ်တွင်ဘဲသို့ဖြစ်သည်နီစိတ်တွင်ဘဲသို့ဖြစ်သည်နီသာတော်ဖွာင်သာတော်ဖွာင်ရှင်နာစင်၍ရှင်နာစင်၍ကြာလျင်ကြာခြင်းကြာလျင်ကြာခြင်းအချစ်ပြင်းအချစ်ပြင်းရိုးရင်းရှင်စီစိတ်တည်းရိုးရင်းရှင်စီစိတ်တည်းအချစ်ပြင်းစွာအချစ်ပြင်းစွာဖြစ်တော်ခါဖြစ်တော်ခါနှုတ်မဘဲသို့မိန်တည်းနှုတ်မဘဲသို့မိန်တည်းဇာဟုပမ္မာဇာဟုပမ္မာငါကိုယ်သာလည်းငါကိုယ်သာလည်းမြဲစွာဖမ်းဖို့မြဲစွာဖမ်းဖို့သာတော်ကိုသာတော်ကိုဤသို့ထိုခါမိန်တည်းဤသို့ထိုခါမိန်တည်းနန်းတော်ရောက်ခါနန်းတော်ရောက်ခါလောင်းလည်းရလောင်းလည်းရစိတ်မဘဲသို့ဖြစ်တည်းနိစိတ်မဘဲသို့ဖြစ်တည်းနန္တော်ရောက်တော်အလောင်းတော်လဲမပြောမစွင်မပြောမစွင်ဆက်ရာခွင်းဆက်ရာခွင်းကဝင်းဆက်တော်ခေါ်သည်ကဝင်းဆက်တော်ခေါ်သည်ဆက်ရာထတွင်ဆက်ရာထတွင်ဘာကိုမြင်ဘာကိုမြင်တို့ရှင်ဘဲတို့ဖြစ်သည်နိတို့ရှင်ဘဲတို့ဖြစ်သည်တန်းကောင်းကလာတန်းကောင်းကလာဆက်ရာထတော်ဆက်ရာထတော်မောင်းမချွေရန်မောင်းမချွေရန်အိကြဟန်နဲ့အိကြဟန်မြင်သုတ်တန်ထင်သုတ်တန်ထင်တို့ရှင်ထွက်ဖို့ကြံတည်းတို့ရှင်ထွက်ဖို့ကြံတည်းသောထဖို့ယံသောထဖို့ယံစိတ်တော်ကြံစိတ်တော်ကြံဘယ်ထံဘာကိုပြုတနေဘယ်ထံဘာကိုပြုတနေသောထဖို့ယံသောထဖို့ယံစိတ်တော်ကြံ၍စိတ်တော်ကြံ၍မောင်ဆန်းနှိုးကမောင်ဆန်းနှိုးကမြင်တော်သာမြင်တော်သာမြင်လာခဲ့ဖို့မိန်တည်းမြင်လာခဲ့ဖို့မိန်တည်းမြင်တော်ပြင်စဉ်မြင်တော်ပြင်စဉ်ကိုချိန်တွင်ကိုချိန်တွင်တို့ရှင်ဘာကိုပြုတနေတို့ရှင်ဘာကိုပြုတနေဘွားသာသာတော်ဘွားသာသာတော်ရှုအမျော်၍ညော်၍ရတော်ဓာရာရတော်ဓာရာခေါင်းတော်သာခေါင်းတော်သာခူခါလန်တော်မူသည်ခူခါလန်တော်မူသည်ခေါင်းတော်အနာခေါင်းတော်လာလောင်းဖယားလောင်းဖယားစိတ်ထားဘဲသို့ဖြစ်သည်နိစိတ်ထားဘဲသို့ဖြစ်သည်ဘွားသာသာတော်ဘွားသာသာတော်ဝိလိုတော်လည်းဝိလိုတော်လည်းရတော်နိုးမြေရတော်နိုးမြေသိုးရင်ဒီကြောင့်သိုးရင်ဒီကြောင့်မရှိပွေပဲမရှိပွေပဲစိတ်အားခဲစိတ်အားခဲမနဲ့ချုပ်၍ပြန်သည်မနဲ့ချုပ်၍ပြန်သည်ရန်တော်တရာရန်တော်တရာသံဆောင်သာမသံဆောင်သာမပြန်လာပြီလျင်ပြန်လာပြီလျင်
ยาดอดาราท่าสองดามะยาลาบีดอมยาลาบีดอมยินดอกันดะกะมะสันดานะกะกวาอะดูพัดดอมูพัดดอมูเสสุดอดอมยันดะริงเสสุดอดอมยันดะนีดอถั่วเลียดอถั่วเลียกวาคาเบมาเบดูดาดะนิง เบมาเบดูดาเนมเบมาเบดูดาเนมเยี่ยมเยี่ยมสัจจาเยี่ยมเยี่ยมสัจจาคนละแยกจาละยังยอกลาดอมิงยอกลาดอมิงโตผิดดีจายอกผิดดีจายันเลเซญญายันเลเซญญามานัตตามานัตตาสีดาตองมันเลดะริงสีดาตองมันเลดะริงมานัตตาดอมานัตตาดอโหลองดอโหลองดอผุ่พอเบดูไม่ตะเนมผุ่พอเบดูไม่ตะเนมเยี่ยมเยี่ยมสัจจาเยี่ยมเยี่ยมสัจจา ยองสวางาติยองสวางาติโลมะสิหุโลมะสิหุอะดีอะลินดายันญิงกาพัดลาเมเปนถั่วตะริงถั่วลาเมเปนตะริงนันเนเปมมานันเนเปมมาโหชิงคาโหชิงคานิญญาเบโตไวนะเนมนิญญาเบโตไวนะเนนันเนเปมมานันเนเปมมาโหชิงคาเวโหชิงคาเวนิญญาไวอองนิญญาไวอองปัญโญสงภิปัญโญสงภิ มีส่งท้องอ่ะมีส่งท้องอ่ะสิน้อมมาสิน้อมมาเวียไล่บาจะตะริงเวียไล่บาจะตะริงยะมาเนนะยะมาเนนะชายาปัดล้วยชายาปัดล้วยพลัดบีนอกพลัดบีนอกเวชิงนอกเวชิงนอกตะหยอมญันดอมูตะเนมตะหยอมญันดอมูตะเนยะมาเนนะยะมาเนนะชายาปัดล้วยชายาปัดล้วยพลัดเลียพลัดเลียมูดอกคำมูดอกคำน้อมมามีกั้นหยอดตะริง นาเนทิวสาวดอมูยเวยันนูนูโยนะซะโกเวเลโยนะเมนะจะเอตาเสยเซญญโยตาเวโบกาวาโซลาเยจานิเนวะชานเยยะโกตอยะดอมิเปนซงญะเยคามาโกซาโดอะโลยิโดมาซงญะเปนเยคามาโกตุสาติโกราโดนะตุสาเด ตะเนี่ยเบยอกซะเตมะยาวิสระยตามะกามะกามะนะกะนะกะนะมัตตามะตัมพุทธังธัมมะตะสาตุธัมมะตังบาเปาะบ่ฮู้จิละหึนายวาตะคุมานายวาตะคุโตนัตตองตะคุมานัตตองตะคุโตเมสวาพะยะเยกงโตเตโกชิมมุนไปดอกธัมมะตะสาตุธัมมะตังเนี่ย ရတော့ရဲ့ဘုရားမထေရတရားကောင်းဖြစ်တဲ့အကြောင်းကိုလက်လက်ပြောဆိုကြွေးကြော်ပါအမ်းလို့ပြောပြီးတော့ဘယ်လိုပြန်သွားကြလဲမှန်ပါဘူးပြန်ပါဘူးနမောဝဒနမနာတာရိယနမင်းဘာလဲနမင်းနေရောပြန်သွားကြ ဖယားတဆူတဆူပွင့်တော်မူမဲ့ဆိုရင်မောနရအချင်းကိုကျင့်တဲ့ယဟန်တပါးတပါးပေါ်ထုံးမြတ်ဓမ္မတာဖြစ်ပါတယ်ဆရာတဆူမှာတပါးအကျွန်တော်တဲ့အစဉ်တည်းအသွန်လောကတာမြတ်စွာဘုရားပွင့်တော်မူလာတဲ့အခါမောနရအချင်းကိုမင်းများရှောက်တာကျင့်ကြတဲ့ယဟန်တော်တပါးပေါ်ပေါက်ခဲ့ဘုရားတော်ဟာရှေ့ကပြခဲ့ပြီးတယ်ကာလတည်းပြီးတာရှင်သေးကြီးရဲ့တူတော်နာလကမထေအတပါးရောတပါးပဲကျဲပြီးတော့ပါဝကဝိသေသာဖြစ်နေတ
ีบุวันนี้อาจารย์ปฏิบัติหาที่นี่มาก็จะวันมีรถตัวอะไรเนี่ยแต่มาปฏิบัติมาผู้ยาอ่อนจริงเลยแต่มาปฏิบัติจริงเลยมาไม่ทันสงจริงเลยเนาะมีบ่แล้วชาวบ้านได้เบียวๆยีบ่ตัวบ้านได้เบียวๆทำไมปัญญามาสาวบ้านเบียวตัวจริงนะจริงเนี่ยมันเนี่ยอาจารย์ลงมาเป็นเด็กชายจริงเด็กชายเด็กชายไม่สาวจริงเลยพยายามมาไม่จ่ายเลยจริงเลยไม่ยอมจ่ายมาเดี๋ยวนะกูจะยอมมาไม่ได้ทำไมกูต้องบอกว่าเด็กคุณมาดูพยายามเล่าฮะเอลูกศิษย์กูคุยอะไรจีคุยอะไรจีอ่ะมันเทมิดาพยายามเล่าอะไรจีตากี้เลยตากูต้องกงหันอะไรจีคุยลูซ่าเขาเล่นเล็บจีท่าไปเลยตาไอ้เล็บจะเป็นน้ำบาดมาไปเขาเลยอู้จะหอมเลยไอ้ซ่าเล็บเล็บท่าไปเลยกูจะนั่งกงซ่า
အဲ့တော့ကျင်လာဖရားလောင်းကအသက်ပဲကြီးသေကနီးရောက်တဲ့ခါကျတော့ငါရဲနမိတ်တွေထင်တယ်ငါရဲကြမခရီးနမိတ်တွေထင်တယ်ရောက်သေကနီးပြီဆိုရင်ရောက်တော့မဲ့ဘဝတစ်ခုကိုကြိုတင်ပြီးတော့အာယုံထင်မြင်တဲ့ခရီးနမိတ်ဆိုတာကြီးသူလောကတော့ကံတွေကိုအကြောင်းပြုပြီးတော့လာမခရီးနမိတ်ကထင်တယ်ငါငါအကျင့်တော့မှားနေပြီငါပဲလေးပါးသွားတော့မှာပဲဆရာတော်အဲ့မှာတရိယာအကျင့်ပြကြောက်ကျင်တော့ဇာန်ရပြီပြမပြီးရောက်ဘာကြဲ။ဒါရောဆိုတော့စွမ်းလိုက်။အဲ့လားပဲလားနော်။ဘလောက်ပြင်းထောင်ခြင်းကြောင့်ဖရာဟောမဟုတ်ပဲတာမပရိပါခြင်းမဟုတ်ပဲ။လောက်တဲ့အခြင်းမျိုးဟာအလွယ်မှာတာမပရိပါခြင်းမျိုးရှိမှာ။လက်စွာပြဟောတာစီသားပဲ။ခေါင်းမှာပါခြင်းတယ်ဆိုရင်ဒူရင်73ပါခြင်းပေါ့။ဒါပဲ။ဒူရင်အာရောအထင်ကြီးအောင်ထားတယ်ဖရာဟောမဟုတ်တာလျှောက်ခြင်းနေတယ်မလို့။ဘရောဒီမှာဆုံးခံတပိုင်းနဲ့ဆုံးခံဆိုးသားတယ်ဆိုတာအမှန်အပတ်တပိုင်းဒူရင်သဘောပဲ။နောက်မှောက်ဖြစ်သွားခွက်ကိုပယ်ပါကြီးပဲသဘောအာဒူရန်တစ်မျိုးပဲတပိုက်တလုံးနဲ့ဆုံးပြီးအောင်စားတာနောက်ဟင်းခွက်တစ်ခွက်မလုံးတော့ပဲနောက်မှောက်ခွက်ကိုပယ်စားပြီးတိုင်းနဲ့တော့ဘာမှမစားတော့ဘူးထပ်ပြီးတော့မချိုးဝဲပါရင်သာနောက်မှောက်ဖြစ်သွားခွက်ကိုပယ်ပါပရမန်ဒီပဲအဲ့လိုစားနေပရမန်ဒီဆိုတော့ဒူရန်တမ်းများကြီးတဲ့ပုံစံတွေကအဲ့ဒါရေတောင်းမှတပိုက်နဲ့ပဲတော့တစ်ခွက်ထည့်ပြီးအောင်မစားတော့နောက်ခွက်မတော့ဘူးเยี่ยๆบลูดตัวเดียวโดนมาบอสอืมควันน่ะแค่เท่าไหร่ครับยาวอู่ล่ะวะยามา18กระโดดนี่ว่าရှင်ก้อนญามาเรจุตยายาวาสลาไปจอ5ยานี่เปิซะไป5อู่อรัตตะโพยาเมตตาลักษณะตุฏฐาโหวาสลาไปจอ6ยานี่จ่อละ9ยานี่ยาธรรมเสียเตียาโหปริจมาอปาวินဖြစ်ကြတဲ့ณတ်ดิไอ้9ยานี่ยาတဲ့ခါကြတော့ธรรมเสียเตียาโหတော့เตียานาခဲ့ရတဲ့ณတ်ดิအရှင်နာလကဟောဒါဇင်းနေပြီးရှင်နာလကကိုသိရတဲ့တည်းပြောကြ။ဘာလို့သွားပြောလဲဆိုတော့အရှင်နာလကမြတ်စွာဘုရားဗာရဏသီပိဣတိပရဏမိဂရောင်တော်မှာဓမ္မစရာတရားကိုဟောပြီးပြီ။လူတော်မှာဘုရားပွင့်လာပြီလို့ရှင်နာလကကိုရှောက်တဲ့အခါရှင်နာလကကလွန်ခဲ့တဲ့နှစ်ပေါင်း35နှစ်ကရတရားပြီးပြီးတော့ရင်ငုတ်ဗံများလဲနားချုပ်တက်လိုက်မယ်နားလေးသွားမှာဆိုလို့တရားနားလေးသွားရင်တရားစကားမကြားရမှာဆိုလို့နားရင်ငုတ်တက်လောက်ကိုသူကနာထာဆင်လာခြင်းကိုပယ်ပြီးတော့နေအဲ့တို့ပုံနာတယ်မအကျင့်ရှိရလေရင်ကောင်းရင်အကုသိုလ်တွေအဲကုံတယ်ခန်းတယ်စတယ်အကျင့်သာမလုံးအော်ငါဦးကြီးတော်ကာလာတူလာရှင်တဲ့ပြောတဲ့ဇာကားဟာဒီကနေ့ရောက်လာပြီအမှန်တကယ်ဖြစ်လာပြီငါမြတ်စွာဘုရားထံသွားမှာပဲဟိမွန်လာမှာဖဲခွာပြီဒီပြည်လုံးနဲ့မိဂရာအောင်တော့ဘုရားရှိရအောင်သွားနာရည်တည်းလာယနေ့ရောက်လာနိုင်မယ်နာရကရတရားမောနရချင်းကိုဟောရလိမ့်မယ်မြတ်စွာဘုရားလည်းစောင့်နိုင်ပြီးစောင့်ပြီးတော့နေပါဝါဝိဒေသာဘုရားစောင့်ဆရာနာတစ်စုံတစ်ယောက်အကျိုးမျိုးလည်းစောင့်ဆရာစောင့်ဘုရားနေရာတော်ထောက်ပေါ်ပေါ်ထိုင်နေတော်မူသောမြတ်စွာဘုရားကိုရှင်နာလကလည်းအောက်ရှင်ဖုလေဖုပြီးတော့အညာတမေတံဝဆနံအတိတတယထာတတံတတံဂောဓမ္မပု္ပ္ပာမြေဓမ္မသဗ္ဗဓမ္မနာပါရဂုံအနာဂါရယပိတ္တသာဘိခာစရိယံဇိကိတတောမုနိပပျိုဟိမေဗုဒ္ဓောမောနိယံဥဒ္ဓမံပဒံဆိုပြီးမောနိယချင်းကိုလျှောက်ကြတယ်။ကျင့်ကျင့်လိုက်ကျင့်ကြောင်ပေါ့။နော်တိုးတော့မစွမ်းနိုင်ဘူး။ခန္ဓာဘာဝကဝိတ္တသာလူတိုင်းမစွမ်းနိုင်။တရားတစ်စုံမှာတပါးပဲပေါ့။အစူကတောကြီးတွေသွားကျင်ပါလေတောင်ကြီးတွေသွားကျင်ပါလေဟိုလိုနေပါလေဒီလိုနေပါလေပြီးတော့လျှောက်ပြန်။ဘုရားမဟုတ်လို့ရှင်အဲ့ဒါဒီမှာဘုရားဟောတာလည်းအကျင့်စီကြတယ်ဟိုကအကျင့်ပြင်းထန်တာကမှခေါင်းပါတာကမှသဘောကျဆိုလိုက်ကျင်ကြဘုရားဟောတယ်လိုက်ကျင်ဘုရားဘလို့ခေါင်းပါတဲ့ကျင့်နဲ့ပြင်းထန်တဲ့ကျင့်နဲ့ဘုရားဘလို့တွေဟောထားတာရှိတယ်လိုက်ကျင်ဘောကဝါဒနာပိုင်းကျင့်တယ်အဲ့မောင်ရကျင့်တော့ကျင့်တယ်မပြူဘူးဟင်နားကထိုက်နားတရားကထိုက်ကျင်တယ်မပြူဘူးဖြစ်တယ်ဘူးလားအတတ်တူဟင်အတတ်တူမှတော့အဲ့ဒါအတတ်တူအတတ်လုံးလောက်သောသရာတရားသရာဝတိယမရှိဘဲနဲ့မဖြစ်နိုင်ဘူးနားကျင့်ကျင်လို့လားအရင်တရားကပြောအိုက်ပြောနောက်တရားကထပ်အဲ့တိုင်းသူ့လိုပဲလိုက်ကြည့်ရင်နေနေလူကိုမပေါ်တာတကယ်လို့ပေါ်လိုက်လေတကယ်လို့ပေါ်တာမပေါ်ပါဘူးဆိုတကယ်လို့ပေါ်လိုက်ကြတာဘူးလေမတော်မဆမတော်မဆဒီမတော်တဆကိုပေါ်ကြအကြောင်းကိုမရှိဘူးဖရားတစုံမှာတယောက်ပဲရှိတာဘူးလေအဲ့ဒီအဲ့ဒီပါလေစိတ်ကူပါပဲထားအောင်ဒီအဲ့နေပေါ်ဘုရားစိတ်ကူပါတော့ပြက်မှာဒူးရင်းပြက်တယ်နော်အဲ့ဒါပြက်သွားတာဘုရားတော့ဒီမှာတိစိပရိတ်တောင်မှမမြဲတော့မှမဟုတ်ခဲ့လုံးနေတယ်ဒူးနေ73ပါးလုံးရအောင်ဟွန်းအာသာ
ခေါနာဘောနာကြီးတော်မူသောဂေါရမအနွေပါရှင်တော်ဖရာကျွန်တော်တို့ကာလတွေလာရှင်တဲ့ကျွန်တော်ကလုံငန်းသားနှစ်ပေါင်း35နှစ်တုန်းကနှစ်ပေါင်းဘယ်လောက်တုန်းနှစ်ပေါင်း35နှစ်တုန်းကတဲ့နော်ဂေါရမအနွေပါရှင်တော်ဖရာတဲ့လုံငန်းသား35နှစ်တုန်းကကျွန်တော်ဦးကြီးကပြောခဲ့တဲ့စကားကခုမှသာဝါထင်တယ်မြင်ရပါပြီနော်မြတ်စွာဘုရားကိုအရာမထောင်ရဟန်းပေါ်မှာကပ်ရောက်ပြီးတော့ဆွမ်းခံပြီးမြစ်တင်နေထိုင်တော့ရဟန်းနေမညာ၄ပါးယောက်ျားအကျင့်ပฏิပတ်ကိုကျွန်တော်မေးလျှောက်လိုပါတယ်မေးလျှောက်လိုတဲ့အကျင့်ကိုဖြေပါမောနေရအကျင့်ဆိုတော့တခြားမဟုတ်မောနေရဆိုတော့လွတ်မြောက်တာပြောဒုက္ခနဲ့လွတ်မြောက်နိုင်တဲ့အကျင့်မညာ၄ပါးကိုပဲမောနေရခေါ်တယ်သူကရတ္တမညာကိုမောနေရလို့လို့ခေါ်တယ်မညာ၄ပါးကိုယောက်ျားကောင်းမြတ်မှန်ကန်တဲ့အကျင့်ကိုမောနေရပฏิပဒါမောနေရအကျင့်လို့ခေါ်ဒါကတမပฏิပဒါအကျင့်များတစ်မျိုးပဲလို့မဲ့ဝန်ရကြင်ကိုဖျားတော့တခါတာပေါင်း22ခါတာရှိတယ်။ညစွာဖျားကအေးတဲ့မင်းနာမယ်ဆိုလို့ရှိရင်အဲငါဟောမယ်တဲ့ဝန်ရတဲ့ဥပညာတဲ့ဒုက္ကတံဒုက္ကတံဒုက္ကရံဒုရဝိတံဘောဟန္တတေနံပဝခာမိပန္ထဘတုဒံလောဘဝေတဲ့စေသနာလကအသင်ငါဖျားဟောအတီထွေအညိုညင်းဆင်းရဲ့ပြုတ်နိုင်ခဲလာပြီးတော့တဝဲချင်းနေဖြစ်စီခြင်းကလည်းအမတခဲရင်တဲ့အခြင်းရပြောကျော်ရင်ဆင်းရဲ့မြေမမကျင်းရပြုတ်ဖို့လည်းမလွယ်ဘူးတကယ်စိတ်မှတဝဲရင်ပြီးသဘောကျလက်တွေ့ကျင်းနိုင်မလားခဲရင်ချက်သားနာလကတင်မရတော့မောနေရအခြင်းမှာပုရောဟိတအချင်းခါကလေးကကနော်ညာတာမဖြစ်ခင်ဗျာကိလေသာစိတ်မဖြစ်အောင်ဆွဲကောင်းကောင်းနဲ့ကြည့်ရမယ်အကျင့်ကြည့်နိုင်တဲ့အကျင့်တစ်မျိုးဆိုတာလည်းထားပါမယ်။ဆောပုရုဇဉ်ဖြစ်မှာတော့အကုသိုလ်ကိလေသာတော့ဆောင်ထင်းရသိရတယ်။စေတနာလည်းကိုင်းသိရငါဖေကမောနေရခြင်းကိုအကျင့်ဟောပြမယ်သစ္စာ။မဟောခင်ဘယ်လိုရှိရမလို့ဆိုလို့ရှိရင်စိပုအပ်ပြီးတော့ကောင်းမှုကုသိုလ်ရှိသူဖြစ်ပေတယ်။စိပုဒါကကောင်းတဲ့လောက်ကောင်းတဲ့အကျင့်တွေကိုကျင့်လေကြတယ်လောက်တဲ့ကံလို့ဆိုတာနော်။စိကစိပုတဲ့ပါရမီကုသိုလ်ကတတ်ခံမရှိဘဲနဲ့မရဘူး။သူတို့မောနေရခြင်းလိုဟာမျိုးတောင်းတရာတရားနဲ့မရတောင်းတရာတရားမရဆိုတော့တရာတရားကငကိုတဲ့ရှင့်နေပြီသာဖြစ်ရတယ်တရာတရားရှင့်နေပြီဆိုတော့သာသနာတော်ကိုယုံကြည်တတ်ဝင်သူဆဲ့တဲ့ကုသိုလ်ကံမှုကိစ္စတွေမှာလိမ့်လာများသူဟုတ်လားဒါဆိုကကိုယ်ကာမဂုဏ်ကိစ္စအိမ်ရေးကိစ္စမဟုတ်လို့ရှင်ကုသကုသကဘယ်နေမှမသိဘူးကိုယ်ကလက်ရှိတဲ့အလက်ရှိဦးမယ်လို့ပြောကုသကိစ္စတွေမှာတရာတရားကလိမ့်လာများသူလည်းဖြစ်မှကြိုးပြီးတော့အဲ့လိုရှိဦးမှာဆရာသင်္ကြန်သာပြုနိုင်ကပြုစွမ်းနိုင်မှုကြောင့်ဝိရိယမိမိကိုကြံ့ခိုင်စွာထားတယ်ဗျာကဘာလို့ပါအဲ့ဒါမတုံ့လောသောသရာတရားကိုလက်ကင်ထားပြီးတော့ဝိရိယနဲ့ကြံ့ကြံ့ခိုင်ခိုင်စိတ်ကိုစောင့်တည်ပြီးတော့ထားဝိရိယနဲ့ကြံ့ခိုင်စွာထားပြီးအာထုရကမနမလျော့သောလုံလနဲ့အာထုံမှာရလိမ့်မယ်ဒီကရာဒါပြောဒုက္ကတံဒုရိပိတံဘောဆိုတာပြုဖို့ရအမတန်ခိုင်းရင်လည်းဝိရိယနဲ့ကြံ့ခိုင်အောင်ထားအဲ့တော့အရတော်ကမလျော့တော့လုံးလာဝတ္တရဒါဝတ္တရအရာပြားတွေဝတ္တရညံ့ဖြင်းတဲ့ပုံကိုယ်တွေကအောင်မြင်လို့ခြင်းမျိုးအတ္တအနေနဲ့ဘေးဖြစ်လာတဲ့အခြင်းမျိုးဆိုတော့ညာဒုရီယာကိုယ်တက်ကိုယ်တော့နှမျောကြတာကြီးပဲမှာမင်းနိဗ္ဗာန်ရောက်မယ်ကွာအသေးခံပြီးတော့ကျင့်ဆိုလို့ရှိရင်ကျင့်နိုင်မှာအဖြစ်မပြောနဲ့ငါတို့ပေါက်ကြရတာပြောချင်အနမတေကာတာဘာမှမဟုတ်သေးဘူးအဲ့ဒီကာတာမှာမြတ်စွာဘုရားမောနရအကျင့်ကိုမကျင့်ခင်ဟာလာမတုံလို့သောအစလသရာဟိုင်မြဲသောဝိရိယကြံ့ကြံ့ခိုင်ခိုင်ခန္ဓာကိုယ်စိတ်ကိုခန္ဓာကိုယ်မစိတ်ကိုစောင့်တည်ထားဖို့ရအရင်မှားနေနောက်ပြမှာသမာနာဘာကံကုပေဒဂာမေအကုဋ္ဌဝန္တိတမနောဘရောတံရခေယသံတော်အနုဏတော်စရိစေတနာလကမြို့ရဇဏပုတ်တွေမှာလူတွေကမိမိကိုအမျက်ထွက်ကဆဲခြင်းဆဲကြလိမ့်မယ်။တချို့ကမကြည်ညိုတဲ့ပုဂ္ဂိုလ်ကျေနပ်တဲ့ပုဂ္ဂိုလ်တွေကရှစ်ခိုးခြင်းရှစ်ခိုးကြလိမ့်မယ်။နော်သူတော်ကောင်းဖြစ်တဲ့ပုဂ္ဂိုလ်တွေ။အဲ့လိုမောနရအကျင့်ကိုကျင့်နေတဲ့သူတော်ကောင်းဖြစ်တဲ့သင်္ဆစ်သားဟာဆဲတဲ့ပုဂ္ဂိုလ်လည်းဆဲခြင်းဆဲပြီးအပြစ်ပြောခြင်းပြောပါစေ။ရှစ်ခိုးတဲ့ပုဂ္ဂိုလ်လည်းဟာလားရှစ်ခိုးခြင်းရှစ်ခိုးပါစေ။ဆဲလာလို့လည်းပဲစိတ်မဆိုးရဘူးနောက်ပြရတော့နောက်ပြရှစ်ခိုးလာလို့လဲဝမ်းမမြောက်ရဘူးမချစ်မချစ်ရဘူးမချစ်မမုံတင်းငိမ့်စွာတူမြောက်အဲ့နှစ်ယောက်ကိုတူမြောက်အောင်ကျင့်
တဲ့အဲ့ဒီကစပြီးခတ်ပြီဆဲတဲ့လူဘာမလို့ပါဘောယဟန္တာဆိုင်တော့တာဘောပုရုဇဉ်စကုလာဆဲတယ်စိတ်မဆိုးရဘူးတဲ့အဲ့ကလေးခတ်နေသူမလည်းဆဲတာခတ်နိုင်လားခတ်နိုင်အဲ့ဒါပဲမရှိဘူးစားရတာပြောတာတော့ရိုးရိုးမှတ်နေလားစိတ်ပိုင်းဆိုင်ရာအတမာဒီပိုင်းဆိုင်ရာတွေလည်းအများကြီးလိုတဲ့တရားတွေကနံပါတ်ပထမဆုံးဟောလိုက်တဲ့အကျင့်ကစကြည့်ကြည့်လိုက်ပါဦးကိုယ်ဆဲလာရင်စိတ်မဆိုးကိုယ်ရှိခိုးပူဇော်မြတ်နိုးတဲ့ပုံစံတွေကိုလည်းမချစ်နဲ့မခင်တွယ်နဲ့ဆဲလည်းမဆဲရဘူးဆဲတဲ့လူကိုလည်းစိတ်မဆိုးရဘူးရှိခိုးပူဇော်မြတ်နိုးတဲ့လူတွေလည်းမချစ်မခင်တွယ်ရဘူးစိတ်ကိုအလဲအလဲတည်တည်ငြိမ်ငြိမ်ထားဓာတ်ထားကြည့်တယ်ထားကြည့်တယ်ဟမ်ကဲမင်းငါတစ်ချက်ခောက်တာငါမင်းတစ်ချက်ပြန်ခောက်ရအောင်ပါကဲရသေးလားပြင်မဲ့ဆိုလက်ကြည့်လိုက်လေစမ်းကြည့်လိုက်ဒီမှာဖျားဆောက်ဟောတမနာဘာကံကုတ်ပိတာဃာမေအကုဋ္ဌဝဏိတမနောဘရောတံရက္ခေယတန်တော်အနုနာတော်စရိနော်မပြစ်မရအောင်စိတ်နဲ့ဒေါသမထွက်ရစင်ဆောက်ရှောက်ပြီးတော့နေရမနောဘရောတံရက္ခေယစိတ်ကိုဆောင်ရှောက်ရခန္ဓာဆောင်ရှောက်ဒေါသမဖြစ်မနောဘရောတံဒေါသဖြစ်တာပြောတာစင်ဆိုရမယ်။အဲ့နံပါတ်ရုံးတော့ဟော။နံပါတ်3ကာထာနဲ့ဩဇာဝဆာနိစ္စရံဒီဒါယိအဂိတိကုပ္ပမနရယောမှုနေပလောဗံဒီ။တာတုတံမပလောဗယုံဆိုတော့ဗျာဒီမှာဟောလား။စေတနာလက။တောမှာမီလီယံပမာလောင်ကျန်းတော့အာယုံမျိုးမျိုးထင်လာတဲ့။ဝန်ရာချင်းပြိပတ်ကိုကျင့်ပြီဆိုတဲ့ပုံကိုယ်လေးဟာ။အဲ့ဒါပထမကာထာကဘုရားကဘာပြောတာတော့ဆိုမြို့တဲရွာတဲဝင်တဲ့ခါဟောတာသိလားဒါပေမဲ့မောရိယအကျင့်ပฏิပတ်ကိုကျင့်တဲ့ပုံလေမြို့တဲရွာတဲမနေရတော့ပါပဲနေတော့မြို့ရွာသာခင်တွေ့မထားရမလာရဘူးမလာဘူးဆုံးခံလာတာပဲဘယ်လိုမလဲရဟဇရာမြို့တဲရွာနဲ့အဆက်မမရှိဘူးမြို့တဲရွာတဲဝင်ထောက်သွားလာတာမလုပ်အောင်အကြောင်းမရှိဘူးကိုရတဲ့ကြီးကာယကာယမြို့တဲရွာတဲပဲအခုကုလူဘကရဟန်းဘုရားသဘောကြတာမဟုတ်လို့ကိုရအင်းလေတော့ရဟန်းကျောင်းမှာလုံးမရှိတော့ရွာတဲ့လျှောက်သွားတော့သွားတောင်းပါကုလူဘကကိုတော်ကြီးကိုတော်လည်းလည်းဖြစ်တော့နော်ကုလူဘကကိုတော်ကြီးတောင်းသွားခြင်းမြောက်သွားဩဇာဝဇာနိစ္စရဏိဒါရအဂိတိကုပ္ပံမှာပထမဦးဆုံးမြတ်စွာဘုရားကမျိုးရွာနဲ့ပတ်သက်ပြီးတော့စိတ်မဆိုးဖို့နော်လူတွေကိုမခင်တွယ်ဖို့ဥရမှာအကုသို့ဖြစ်နေတဲ့အကြောင်းကိုဘုရားရှင်ဟောတာအာနံပါတ်3အနေနဲ့တောမှာလည်းအကုသို့ဖြစ်နေတယ်တော်မှာမီလီယံပေါ်မှာလောင်ကျန်းတဲ့အာယုံတွေလောင်ကျန်းတဲ့အကုသို့အာယုံတွေဖြစ်နိုင်တယ်ဘယ်လိုအကုသတော်တဲ့နေမှာဖြစ်နိုင်တယ်ဗျာမီလီယံမင်းညွန်နေရအခိုးမရှိအညိုးရောင်အဝါရောင်အနီရောင်အကျင့်ငယ်စသည်အထူးထူးပြပြထွက်ပေါ်ကြတယ်ထူးထူးဘလူချင်းသေးတစ်ကြငှက်အမျိုးမျိုးသရဝါတွေအတန်အမျိုးမျိုးလည်းရှိတတ်တယ်ပြောတယ်ဘလူ၆တဲ့အတန်ရှင်းရောက်တဲ့ကြားတဲ့ငှက်တဲ့ဟာဗျအပြည့်အပွင့်ရွံ့ညွန်အာမျိုးတော်ရမှာကြောင်းမဖွယ်ရအာယုံနှစ်သက်တက်မဖွယ်ရအာယုံမုံလေးဖွယ်ရအာယုံတူဝေဖွယ်ရအာယုံအမျိုးမျိုးရှိတတ်တယ်တော်တယ်မှာတော့ကြောက်ကြရအောင်လေရှိတာနော်ကြောက်စရာလန့်စရာအရုံတွေလဲရှိတာမြင်မြင်နောက်ပြီးကြတော့အဲ့ထက်ဆိုးတာကဒါတောတောင်တဘာဝရှိတဲ့အရုံတွေနော်အဲ့ဒါဆိုးတာရှိတယ်ဥယျင်ပြောပါဥယျင်ကစားတောကစားတောလဲထွက်လာကြတယ်မိမတွေနောက်ပြီးတော့ထင်းခွေပန်းကိုဟင်းရွက်ခူတတိကောက်လာကြတယ်မိမတွေရှိတတ်အဲ့လိုမျိုးသမီးတွေကဟုတ်ပြန်လော်လီစိတ်မတည်တဲ့အမျိုးသမီးတွေဆိုလို့ရှိရင်ဘာလို့လဲဖုန်ကြီးတစ်ပါးတည်းရှိတယ်ဆိုတော့ထိကဘာကြီးကဘာပြောပြီးသွားတယ်နော်စသွားပြောင်းသွားတယ်အတော်ဟိုကရကြီးကတယောက်တည်းပြင်းနေသလားမသိဘူးဆိုတော့ဘာလို့လဲပြောင်းတတ်တယ်ခမကြီးပြောင်းတတ်တယ်တဲ့နောက်ပြတော့ငိုကြွေးချင်းရော်ရဲစာဝက်ချင်းအမလေးလောက်ပါအောင်ကဲပါအောင်ဆိုတင်းပြေးဝင်လာတတ်တယ်အမယာတွေမယာတွေနော်တကယ်အစ်မန်းတော့မဟုတ်တောင်ပီလာဆရာတော်ကြီးပြေးဝင်လာတော့ကလို့အဲ့ဒါပဲလားအမေလောက်ပါအောင်ဖေကကြားလိုက်ဆိုလို့ပါဖေကဲပါအောင်ဖေကကဲပါအောင်ဖေကဆိုတာတော့တကယ်လည်းမပြောဘူးအဲ့လိုမျိုးဆိုရင်ကိုရောလို့ဘယ်လိုလုပ်မလဲပြောရတာလွယ်တာနော်ပြောရတာမောနေရချင်းချင်းပဲပြောရတာလွယ်တာနော်ကိုရောတကယ်မျိုးသမီးတကယ်ပြေးဝင်ဖတ်လိုက်ပါပြီဘယ်လိုလုပ်မလဲအဲ့ဘယ်လိုလုပ်မလဲဟမ်တင်းနေမြာသူကလာဖတ်တာလေဘယ်လိုလုပ်မလဲအဲ့ဒါကြီးကိုစိတ်မဖောက်ပြန်ဘယ်လိုထိမလဲနော်စိတ်တွေကလည်းခေါင်းထဲအမွေးတွေကြွထွက်သွားလောက်ထောင်ထွက်သွားမှထားတယ်ဟမ်စိတ်တွေဘယ်ရောက်တော့မသိဘူး
အဲ့ဒါကြီးကိုအဲ့ဒါစိတ်မတုံတော့ကွာတင်းကြီးအောင်ထိုင်ပြီးတော့ကြောက်ရွံ့ကြီးတော့ငြင်းငြင်းကြီးထိုင်နေရမှာလားဘယ်လိုလုပ်မလဲတော့ငိုကြည့်ပြီးတော့အဲ့ဒါခြားရောက်တဲ့ပုံကိုယ်တွေလည်းရှိတတ်တယ်အဝတ်အစားတွေကိုရော့ရဲရဲဝဲ့ပြီးတော့ရော့ရဲဝဲ့ပြီးဆိုတော့သူတို့နားရောက်ဘုန်းကြီးနားရောက်မှာရှော့ကြတယ်လို့ကြွကြအဲမကောင်းတော့ပါဘူးကပြောလို့ကနော်အဲ့လိုတွေဖြစ်ကုန်တာပေါ့နော်အဲ့လိုတကယ်အမှန်တမင်တကာလောက်တာရဟန်းတပါးတည်းရှိတဲ့အတွက်ကြောင့်မလို့ရဟန်းတော်ရဲ့ကျော်ရူပကရအစင်းတင့်တယ်မှုကြောင့်ဖောက်ပြန်လို့လीစိတ်မတည်ကြမျိုးသမီးတွေကရဟန်းတော်ကိုတသက်ဖြည့်စည်းတဲ့သဘောပဲလားတဲ့သိလားသူတို့အစိတ်ရဲ့လိုဆန္ဒကိုပါအောင်လို့ပြောခြင်းပါခြင်းလို့သူတို့ကတသက်ဖြည့်စည်းခြင်းတဲ့သဘောနဲ့လောက်လားအဲ့လိုဖြားရောက်ခဲ့မယ်ဆိုလို့ရှင်သူတို့အဖြားရောက်မဖြားရောက်နိုင်အောင်ပြောခြင်းတာကမဖြားရောက်နိုင်အောင်ဆိုတာသူတို့ကတော့သူတို့ဖြားရင်ဖြားရောက်မှာပဲကိုကဘာသာလုပ်လို့ရမှာသူတို့စိတ်နဲ့သူတို့ကိုပဲကိုလည်းကိုစိတ်နဲ့အဓိကသူတို့ဖြားရောက်တာကိုကိုကစိတ်မပါအောင်တင်ညွတ်ပြီးတော့မတော့အောင်ရင်းရိုင်ပြီးတော့မတော့အောင်တမာတိရနေအောင်တည်ငြိမ်ခံစားစွာနေနိုင်ရမယ်တင်းဆိုကိုယ့်ရဲ့တမာတိကမ္မထအယုံပါစိတ်ဆိုင်ပြီးတော့ထားနေရ gain ဘုရားဒါအဲ့ဒါရောရမလားဘုရားရမလားအပြောချိုချိုနဲ့ဓကမတယောက်ကနော်စကားပြန်ကြည့်လိုက်ပေါ့ဒါအပြောချိုချိုဓကမတယောက်ကပြေးဖက်လိုက်ပါပြီတော့ဘုရားသားကြီးဘယ်လိုလုပ်မလဲနော်ဖုန်ကြီးဦးလာတာမောနေရချင်းကိုကြည့်မယ်ဆိုပြီးတော့ဆရာနာလကကိုသဘောကျပြီးတော့တဲ့ဝင်တရားထုံးနေမုနေနိုင်လို့တော့ပြေးဖလိုက်မယ်ဆိုပါစို့ဘယ်လိုဖြစ်တော့ခေါင်းထူလိုက်ဟမ်ထူမနေဘူးထူမနေဘူးထူမနေဘူးလာထားဆိုပြီးတော့သူကစွကြလိုက်ပါပဲငါထင်တော့အဲ့ဒါဘုရားကတောမှလည်းဘောင်ဖြစ်ရဘူးတယ်ကိရိတာအကုသို့မဖြစ်ပါစေနဲ့တော့ဒုတိယအနေနဲ့ဟောလားနော်တောရဲ့ကြောင်းမဖွဲရအာယုံတို့ကြောင့်လည်းဒေါသကြောက်ချင်းလန့်ချင်းနေမဖြစ်စေနဲ့ gain ကတော့ဘယ်လိုလဲရမလားရမလားဟမ်ရတယ်တော်စရာအလဲရောင်မရှိဘူးနော်တို့တွေရွာလည်းမဟုတ်ဘူးမီးလည်းမရှိဘူးညတော့မှောင်ပိတ်နေအောင်မှောင်မဲနေတာတော်ကြီးမြန်မဲနေသလားတော်ထူလို့ရှင်ဒီတော့တောင်သွားရဟိုဘက်ကတော်ရဲဘာရှိမှာတော့မသက်ပင်တော့ကျွတ်လို့ကျက်တယ်ရှိတာတကယ်တော်ကြီးမြန်ကြီးတွေဆိုရင်ဟာလေသက်ပင်ကြီးအုံမိုင်ပိတ်မဲနေတာအဲ့ဒါအဲ့လိုညအခါမှာပေါ်ရတဲ့အတန်းနေရှိတယ်ညမှာအစာစားထွက်တယ်လေကြားတို့ရှင်သေးတို့ဘာတို့ညမောင်နေတယ်တို့မျက်လုံးကဘယ်လိုလဲအဲ့လိုဟုတ်တယ်မြင်ရတယ်ဟိုဇီးကတော့ဘာလို့ညရောင်တော့ဘာလို့လဲညအစာစားထွက်တယ်မြင်လားโอ้ยอ๋อมาดีกว่าดิอืมญาญาตระวะอะหลอกกองเนี่ยละกีแกโหม้องน่ะฮะตระหาวญาออญาเสียอะดอดน่ะแล้วบลูฤบาฤะอะตันเนี่ยจะได้ดอ6ดบลูฤเตยเตยละ6ดละเนี่ยจะฮะนี่ซ้านน่ะตระสะตมารีซ้านน่ะตระซ้านจีปะราမျိုးเลยเว้ยจောက်ไม่ตัวอ๋อไส้กูต้องหล่มไม่ตัวอ๋อตมารีหล่มตัวหล่มไม่ตัวทิ้งได้ปะราจောက်เสียอ่ะဒီအနေနဲ့ဘောကြစေအာယုန်နေနဲ့အပြည့်အပွင့်အရွံ့ညမာဒီနာရွာတဲ့လူတွေရှိနေမိရထွန်းတာတမမိရထွန်းတာဟိုနာဒီနာမသားမိုးချင်တော့ခနဲ့အဝင်လို့နေတဲ့ကောင်တွေပြောနေကြတာမဟာအင်းဘလောက်ကလည်းတော့နာမိုးချင်တာလည်းမြက်ပင်ကြီးဝင်တင်ပါလားကြောက်လဲကြောက်မသွားရဘူးလေနော်တောတောင်ကြီးမြေသဘာဝတွေတာယာနှစ်သက်တာတွေတာယာတွေသဘောကြစေအာယုန်တွေကြည့်ပြီးတော့လဲချစ်ခင်တွေ့တာမှုလဲမရှိရဘူးဒီတော့ငါတော့ဒီတစ်ပင်ငါတစ်ပင်အလုပ်ဆွဲလာမရှိရဘူးဘောနေရချင်းကိုကျင်းတယ်အဲ့ဒါဆွဲလာမှာမရှိဘူး။အဲ့ဒါအဆိုးပါတော့ဖြစ်တဲ့အမျိုးသမီးအာယုံနဲ့တွေ့လာမယ်ဆိုရင်တော့မလုပ်ရမယ်။လူကိုခန္ဓာကိုယ်စိတ်ခန္ဓာကိုယ်ကအဓိကမဟုတ်နဲ့စိတ်ကိုတင်းကြအောင်ထိန်းနိုင်နိုင်ရမယ်။တော်တော်ခက်တဲ့အကျင့်များ။ဒါတော့ပေါ်သေးတယ်မှမမှန်နဲ့မလွယ်ဘူး။ဒါကြောက်ရရင်တစ်ခါကွင်းတို့ဒါဟောဘူးတယ်ဒါကြီးကို။မောနေရအကျင့်။အဲ့ဒါတကယ်ကျင့်တယ်ဆိုတာအဲ့လိုကျင့်ရမှာသိလား။နော်စိတ်တင်းကြအောင်လား။တို့ကအခုခေတ်ကလူအထင်ကြီးအောင်တောဟာတောလို့ပြတောင်လို့ပြတာ။တခုအခုနောက်ပါခုနောက်ပါသိမရှိတော့ဘူး။ဟိုတော့ကအဲ့ဒီအခါပြက်မြင်တော့ပဲဒီဘက်ဟိုပါအင်္ဂလိပ်အစိုးရလွတ်လည်ရပြီခါဆိုအခက်ကလာတော့အဲ့ဒါမျိုးတိတ်ပေါ်ဘိုးတော်တွေမဲတော်တွေဘွားတော်တွေလူတရားတဲ့အဲ့ဒါယုံကြတာရှောက်ပြီမဆင်းရတဲ့လူတွေများတော့ကျွန်တော်လည်းပညာတတ်တဲ့လူတွေနေတဲ့ခါကျတော့တော်တော်များတော့ပညာတတ်တဲ့လူတွေနေတဲ့ခါကျတော့ဒီလိန်စားလို့အမြဲတမ်းကောင်းတာဟုတ်လူလိန်နေရတယ်အဲ့အားနဲ့ကျုပ်ခွင့်ကောင်းပြီးတော့လူတွေကိုလိန်ကြကိုလူမျိုးတွေကတရားတရားကောင်းတယ်လေလူကျင်တဲ့အဘေးကလူတာသိကြရောသူတို့အထင်ကြီးသွားပြီလေးစားသွားပြီတခုကြောင့်တို့အလင်ခံလို့လေးစားထင်ကြည့်သွားပြီဆိုတော့အဲ့ဒါအကြီးလှူတော့တန်းတော့အဲ့ဒါအားအားနဲ့တော့သိထားတယ်လူတိုင်းနဲ့လှုပ်သွားကြတာ။ဟိုတော့လည်းတိပင်းနေစားတာပေါ့။ဟုတ်တာလျှောက်လိမ့်ပြတာပါလား။ဇော်ကြီးဖြစ်ပါတယ်။ဇော်ကနတ်ဖြစ်ပါတယ်။နဒီယဝိဇ္ဇာဖြစ်ပါတယ်ဟလား။ဝိဇ္ဇာမှာလိဇ္ဇာမရှိပါဘူး။ဘယ်လောက်လာမှမသိဘူးနော်လူလေ။အဲ့လိုမျိုးတွေပေါ့နော်။နံပါတ်1ကာရကမြို့ရွာမှာအကုသိုလ်မဖြစ်ဘူးနဲ့။နံပါတ်3ကာရကဘာမဖြစ်ဘူး။တော့တော့မှာအကုသိုလ်မဖြစ်ဘူး။နံပါတ်1ကာရကဝရိယနဲ့စိတ်ကိုစောင့်တည်ထားဖို့တရားတရားကိုလက်ခံထားရှိဖို့ဘုရားကဟောထားတာဟုတ်လားနံပါတ်4 5လာပြီ
ဝေရတောမေရုဏာတမဟိတွာကာမေပရောပရအဝေရုဒအတရတောပါနေတုတသထာဝရေယထာအဟံတထာဧတိယထာဧတိတထာအဟံအတ္တနာဥပမံကတဝနာဟရိယခါတေခန္ဓာကုပေါင်းတဘာသာပြန်မှာဘာပြောတယ်လဲဆိုတော့ခြေသားနာလကမေရုမကျွန်းကာမောအမျိုးမျိုးကိုပယ်ရှားပြီးမေရုအကျင့်မှာတိစေတာဝိစွာရှောင်ရှားသူဖြစ်ရမယ်ပါတယ်ဝေရတောမေရုဏာတမဟိလားမတော်ကျင်းတာနဲ့ဝိဒတာပါတယ်အဝေးကြီးကရှောင်ရမယ်ဒါလည်းတိခါဝေးကြီးရမယ်သူတစ်ပါးအသိမင်းမှာတရားတော်မှာမုံနေခြင်းဆန့်ကျင်ခြင်းနဲ့အလဲမင်းမြအသိမင်းမင်းကိုချစ်ခင်ကြတဲ့ကြည်ညိုတဲ့တရားတွေမှာလည်းအလဲမချစ်ခင်တွေ့တာမျိုးမရှိပါဘူးလေငါကတော့တရားတော်အသက်ရှိကြလို့မသေးကြလို့ချမ်းသာကြလို့မဆင်းရဲကြလို့ဟုတ်သူတရားတော်နဲ့ငါသီလအသက်ရှိလို့မသေးလို့ချမ်းသာလို့မဆင်းရဲလို့တယ်လို့ကိုကျင်းစာတရားထားခန်းသောတရားတွေလည်းပါလေငါလိုပဲမဆင်းရဲကြပါစေနဲ့ဟုတ်လားချမ်းသာကြပါစေဒီလိုဘာလို့ကြရမလဲမြတ်တာပို့ရမယ်ကိုင်းစားတရားထိုင်တဏ္ဍာကမြတ်ပုထုရှင်သောတာပန်သာရအနာဂံသဒ္ဒတရားတဏ္ဍာလောဘပြိပြရယဟနာသာဝရတရားဝါတို့ကိုကိုယ်တိုင်လည်းမတက်ပြမညင်းစရာသူတပါးကိုလည်းမတက်ပြမညင်းစေခိုင်းရာဟုတ်ညင်းစေခိုင်းရာဟုတ်ကျွန်တော်ကဒီကာလကသူကသီလတွေကိုအစင့်တက်ပြီးတော့ဘုရားဟောတာနော်ဘာသီလတွေကိုအစင့်တက်ပြီးဟောတယ်လို့ဆိုရင်သူကသူကတော့ဟိုက်ဓွာကာမေပရောပရိကောင်းကောင်းဆိုကာမအယုံတရားတွေကိုကာမအယုံမျိုးကိုပယ်ရှား၍ဟိုက်ဓွာကာမေပရောပရိကာမအယုံကိုပယ်ရှားရတယ်ဒီလိုပယ်ရှားလို့လည်းမရကာမဆိုတာအပြင်ဝိထုကာမလည်းရှိတာကာမဆိုတာခင်ဗျားတို့ကတခြားမတွေ့နဲ့နော်လူတွေရဲ့ကာမအာယုံကာမဂုဏ်လို့ပြောလိုက်တာ ਨੇ ပြောတာတလွဲ့ရောက်တာမာရကာမသာလူချင်းစရာကောင်းတဲ့ပြမအာယုံတွေပြောအဲ့ဒါတွေကြောင့်ဘာလဲကာမအာယုံအမျိုးမျိုးကိုပယ်ရှားမယ်ဆိုတာပယ်ရှားလို့ကြာတကယ်တော့ကြားပါဘူးဝိထုကာမဆိုတာပြမပစ္စည်းတွေပယ်ရှားလို့မြင်အဓိကဖယ်ရှားခိုင်းတာကဘာလို့လဲအဲ့ကာမအာယုံတွေကိုဓာရ6ပါးကနေဝင်လာတဲ့အခါမှာမျက်စိနာနာလက်ရကိုယ်စိတ်ဆိုတာခန္ဓာကိုယ်မှာဓာရ6ပါးအဲ့ဒီကနေကာမအောင်မျက်လုံးကနေမြင်လို့ချင်းစရာအယုံလေးတွေမြင်ရမြင်ရမှာပေါ့ဘာကြီးရောဟောရသူမလာကြီးကမြင်နေမျက်လုံးကနေပါမြင်တယ်ဆက်မင်းလိုချင်တာဘာလို့ချင်တော့ကွာဘဂမလေးပါတော့ဒီရွေးတဲ့ဟုတ်တော့ပွဲလာဘာလို့ချင်မလဲဟာမင်းဘာမလို့မင်းပြောတာဘာမလို့ချင်မလဲကာမလေးဟင်ကာမလေးကာမလေးကာမလေးစောရရလေးပါလေးဆိုရင်လည်းမောကလေးဟောမနေကျက်သားကြီးကွာသူစောရရယုံကြီးတာဝင်ဒီကမလေးတွေဟာလေးဟာလေးအဲ့ဒါမဲတော်ကျမ်းမာနာဝိဇာဆောင်ပါအဲ့လိုအာယုံ၅ပါးကာမဂုဏ်တရားတွေကနေပြီးတော့ဖြစ်လာတဲ့ဖြစ်လာမယ်အဲ့ဒါကိလေသာကာမကိလေသာကာမကိုပယ်ရမှာနော်ပယ်ရတယ်ကိုယ်စိတ်ကလည်းလိုချင်တတ်မှတ်တဲ့အကုသိုလ်စိတ်မဖြစ်အောင်ပိတ်ဆိုထိမ့်သိမ့်ပါလို့ပြောတာပြီလားအဲ့ဒါဝိဒတော်မေထုနာဓမ္မမေတော်ကျင့်ကလည်းဝိဇာဆောင်ရှင်ရမယ်ပါဏိတုတတထာဝရိအစရှိတယ်ဒါတွေကဘာတွေပြတော့ဆိုသူကပါတိမောက္ခတံဝရတိလားအိန္ဒြိယတံဝရတိလားကိုပြတာဒီကရာအိန္ဒြိယတံဝရအိန္ဒြိယ6ပါးတကား6ပါးကအကုသိုလ်ဝင်မလားဟာအကုသိုလ်ဝင်စရာအများလည်းလိုချင်စရာကာမဝဋ္ထုအာယုံတွေတော့ရှိတာပဲဘယ်ဖယ်ပြစ်လို့ရမှာလဲနော်ตัวดูสินะกูสึกอ่ะไอ้อะไรတွေကိုကြည့်ပြီးမြင်ပြီးကြားပြီးတော့အာကုသို့မဖြစ်အောင်စောင့်ရှောက်ရမှာกูမကြားခြင်းနဲ့အာယုံကြားရလို့လဲဒေါ်သာအာကုသို့မဖြစ်ဘူးกูလိုခြင်းနဲ့အာယုံလည်းဖြစ်လို့လဲဆွဲလန်းနှစ်သက်ပြီးတော့မနေနဲ့ဟုတ်လားငါဥစားလေးဖယောက်သွားတာတုံးဆိုပြီးတော့ဟာတန်းတပြီးတော့မနေနဲ့တန်းတစားပြစ်စုထွက်လာပါရှိဘူးမောနေရချင်းချင်းနဲ့ရတယ်ဟာဆက်သူတော့တက်တဲ့ဘင်းကိုနှစ်ခါမတိုင်းဘူးတစ်ခါပဲထိုင်ရွာတစ်ရွာနှစ်ခါဆုံးရမလို့တစ်ခါပဲဆုံးရမလို့တော်တော်နှစ်ရက်မနေတစ်ရက်ပဲနေတယ်အဲကြေတရောမတရောတရောမတရောတနေရမတနေရလှစ်လဲသွားလဲဆွန့်လာရချင်းရမရချင်းနေသွားလဲဟာအာရမတတူတာအန္တကလည်းတူတာသူတော့တော့ကြည့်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 ဆိုမှကြည့်ရဲ့အဲကြောင့်ဘယ်လိုဖြစ်လဲရွာလေးမစီနဲ့တော်လေးမစီနဲ့ကြောက်မနေဘူးရှင်ငါကနေချင်းဆိုနေရမရရဆုံးရမစားတော့တိုင်းရခုနရွာတရောတရောတရောကူးကူးသွားတာပါသူကအဲ့ဒါဒီကရာကဘာအန္တရယတံဝရတိလားနဲ့ပါရမောဟတံဝရတိလားပြောတာဒီလားတော့သူများကိုမတက်ဖြတ်နဲ့မညင်းစဲနဲ့သူများတက်ဖြတ်ညင်းစဲရမလောက်ရဘူးလို့ပါရမောဟတံဝရတိတိတ်ခါဘူးတရှိရမလား
်အန္တရာသမရတိလသရသိခါမဟုတ်နော်ဘာသာ၆ပေါ့ဒါ၆ပါးကလည်းဝင်လာမယ်အကုသိုလ်တွေကာမဝုထုတွေကြောင့်ဖြစ်လာတယ်လူကြောင့်အာယုန်တွေကြောင့်ဖြစ်လာမယ်အကုသိုလ်တွေမဖြစ်အောင်ပိတ်ဆို့တားဆီးရမယ်လို့ပြောဒါကမြင့်သွားပြီခန္ဓာထက်မြင့်သွားနော်ခန္ဓာကရောက်လာတာနော်ခန္ဓာဟာမဟုတ်ဘူးတရားပို့ဆိုပါမြင်မြင်များကြားကြားများအာယုန်တွေကိုဘာမလို့လဲအကုသိုလ်မဖြစ်စေနဲ့ဒါသီလကိုတွေကဟောတာဒီစီပိုင်းကြီးဟိုက်ဒရာအိဇင်စာလောဘင်စာယထာတတောပုထုံဇံတော်စကုမပရိပစ္စည်းရာဒါရေယနရကံဣမံစေတနာလပုရိသင်တရဝအပေါင်းသည်သင်္ကဆွမ်းကြောင့်စေပစ္စည်းလေးပါကာမဂုံယဟကာမုံနဲ့တက်မှတ်ညစ်တွေလျက်တည်တယ်သူချက်တာဒီသင်္ကဆွမ်းပစ္စည်းလေးပါယဟနဲ့ကာမဂုံနဲ့မရာတိစီကိုလိုချင်တက်မှတ်ခြင်းအိဇာတရားဇာပြည့်တွေမပေးခြင်းမတရေယမလွယ်တက်မှတ်ခြင်းလောဘတရားဒါတွေကိုပေးရမယ်ပညာမျိုးစစ်ရှိပြီဒီဟော်ဘီဟော်ဇယ်ဟော်လာတာမောနရအကျင့်များကိုကျင့်ကြအားထုတ်ရမယ်မောနရအကျင့်ကိုကျင့်ရမယ်ရင်းသောကျင့်ကြအားထုတ်သည့်ရှိသောဖြစ်နိုင်ခဲ့သောနရ6ကိုခေါ်ဆိုရသည့်မိစ္ဆာစုပါဖြစ်သောမကောင်းသောပစ္စည်းလေးပြတွေ့တာတတ်မှတ်ခြင်းတဏှာရာဂကိုကုသံလုံမြောက်နိုင်တယ်ပြောရင်ဒါယဟန်အသုံးဆောင်ကိုစားဖို့နေဖို့ဝတ်ဖို့အသက်မွေးဖို့အတွက်ပြောတာသိလားအသက်မွေးဖို့ရာအတွက်မရသေးတဲ့ဥစ္စာတွေလည်းရပါစေဆိုပြီးတော့မတရားတဲ့အနေနဲ့ရှာမစားနဲ့ကိုရောပြောတာကဒီကပြောနေတာကဒီကတာကဟဲ့တော့အိစင်စာလောဘစာယထာတထောပုထုံစံတော့စကုမပရိပစ္ဆေယတာရယနရကံအိမကျွန်တော်တို့ဒါတိလာလေးမှမဆုံးသေးဘူးဒါဘာတိလာကိုပြောနေတာဆိုရင်အာဇီဝဘာတိတော်တိလာကိုပြောတာယဟန်တပါဖြစ်ပါလေတန်တန်ရှင်စင်စင်ကြကြအသက်မွေးပါလို့ပြောတာတိလာမတရားတဲ့နီးနဲ့တရားဓမ္မနဲ့မညာကုလားဒုစနာအနေသနာနီးနဲ့ဘာမလို့ရဘာတိမောဟသံဗရတိလာဆိုတိခါဘုကနဲ့ဆန့်ကျင်ပြီးတော့လဲရှာမစားအန္တရာယသံဝရတိလသရတော်အယုံ၆ပါးတာ၅ပါးကနေအကုသိုလ်ဖြစ်ခံပြီးတော့လဲရှာမစားနဲ့ဖရာအကုသိုလ်ဖြစ်အောင်အစာရှာပြီးတော့မစားနဲ့ဆိုရှာပြီးတော့လဲမစားနဲ့ရှာပြီးတော့လဲမဝတ်နဲ့ရှာပြီးတော့လဲမနေနဲ့ရှားပြီးသားတို့လည်းတွေ့တာနေတယ်မပေးရမလူရနှမျောဝန်တို့တွေ့တာနေတယ်လောဘတရားလည်းမရှိစေနဲ့ဒါလည်းဖြစ်စေနိုင်လွယ်ဦးတော့မလွယ်ဘူးမလားအာဘာရရစားရပြီးရောကဘာညာဘာညာစားရရင်ပြီးတော့တရားနော်စားရပြီရစားရပြီရဝက်ရပြီရနေရပြီရစိတ်ချမ်းသာပြီရဆိုစိတ်အလိုလိုက်ပြီးတော့ထင်းတို့နေတဲ့လူပုံများတယ်နော်ဒါလည်းကျင့်မမလို့ဒါနံပါတ်ကြောက်ခါတာရောက်တာအစင်တိုင်းမထားနော်ပြန်မိမှာနောက်ပြန်ကောင်းပြန်နံပါတ်၁ကဗရာတရားနဲ့ဝိရိယလက်ကင်ထားဖို့ဖခင်အရင်ဟောသွားနံပါတ်၂ကတာကညိုတဲ့ရွာတဲ့ဝင်တဲ့ခါအကုသို့မဖြစ်ဖို့ဖြစ်တာမုန်းတာမဖြစ်ဖို့နံပါတ်၃ကတာတော်ရနေတဲ့ခါအကုသို့မဖြစ်ဖို့နံပါတ်၄ကတာကပါအော်အေးဟုတ်ပြီနံပါတ်၄အော်နံပါတ်၄မမေးဘူးလေမမေးတော့အော်မမေးဘူးနံပါတ်၄၅ကပေါ့နော်နံပါတ်၄၅ကသူပါမေတော်ကျင့်ဆိုင်တဲ့ပါရိမောကသံဝရသီလကိုလုံခြုံဖို့နဲ့အင်းဒီ၅ပါးဒါက၆ပါးတော့အင်းဒီရသံဝရသီလနဲ့အကုသို့မဖြစ်အောင်စောင့်ထိန်ဖို့အာနံပါတ်၄၅နံပါတ်၆ကာရာကအာဇီဝပါရိတော်တိလို့ခေါ်တယ်မတရားတဲ့အသက်မမွေးဖို့သင်္ကန်းစောင့်ကြဒါအသက်မွေးဆိုတာစားတာတခုလည်းမောင်းမင်းနေနော်တင်ငါဆောင်ရောင်းတဲ့ပစ္စည်းလေးပါကုန်လုံးယဟန်သုံးဆောင်ပစ္စည်းကုန်လုံးတရားနဲ့မညီတဲ့အသက်မွေးမှုနေထိုင်မှုမျိုးမဖြစ်စေနဲ့လို့အရှင်နာလကဟုတ်တာဘုရားဟောနံပါတ်6ခါတာဟုတ်လားဘောဒလာမောနရာချင်းကိုရင်းမိလောက်ပါရင်းမိတယ်လားစမ်းမလားဟမ်သူမနာအစခရဲဟိုကမဟုတ်တော့ဘူးသူများပြောရင်ဘာမလို့အောင်တယ်စိတ်မဆိုးရကိုယ်ချစ်တဲ့လူနဲ့ပြန်ပြီးတော့မချစ်ရအမစိတ်အလူကတော့ထိန်းထားလို့ရတယ်နော်စိတ်ကမလွယ်ဘူးစိတ်ကမလွယ်ဘူးခင်ဗျားစိတ်ကိုအဓိကထားဟောလိုက်တာဆိုတော့ဘယ်လိုလုပ်မလဲမနောဘပင်ကမှာဒါမှစိတ်လင်းစေသွားရင်စိတ်ကိုအဓိကထားဟောလိုက်တာအဓိကကတော့ဒီမောနရာချင်းကိုကြည့်မယ်ဆိုကပ္ပဌာန်းသမာဓိရတဲ့ပုံကိုဒီမှာဝိပဿနာသမာဓိကောင်းအောင်ရမှာမရောက်တည်နေတော့ဘာဝနာသမာဓိကောင်းအောင်ရှိမှကျင့်နေမှာသဘောရှိနောက်တစ်ခုကဥနုတရောမိတာဟာရောအပိစ္ဆဒအာလောလူဘောသရာအိဇာယနေဇာတော့အနေဇာတော့ဟောဒီနေဘူးတော့တကယ်ဘယ်လိုလဲဒါကံကောင်းတာဗောဗျာဒီလိုမျိုးနဲ့နဲတဲ့တရားတွေဆိုတာကဟိုရိုးရိုးအပြင်ចောင်းသားတွေឆခဲ့မှာဆိုရင်ဒီလောက်တောင်ទិញပြီးလို့မရကလေးကလေးလည်းကလေးဖြစ်တာတကြအချိန်ကိုလည်းငဲ့ရကျွန်တော်ဒါចောင်းနာဝါရှိသွားတာဒါနာတော့မှဒါအပြင်းထန်ဆုံးအကျင့်ဒါဖះရောက်တာနိမန်လာကြမှတ်ဖို့နေပြန်ရောက်ကြအကျင့်ဖះရောက်တော့မကြည့်မကြည့်ဟာဖះကျင်တာနေပြန်ရောက်အကျင့်မဟုတ်ဘူးဒါအလွဲဟာဒုက္ခစရိယသူ့နိုင်ငံလိုအဲ့ဒါအကျင့်ဟောတာတမာပရိပအကျင့်မဟုတ်ဘူးအကျင့်နမကုံကရကဘာပြောတယ်ဆိုတော့စေတနာကမောနရာအကျင့်ကိုကျင့်နေတဲ့ယဟန်ဓမ္မရလက်တာတရားသဖြင့်ရတယ်လို့ပြောစီအကုသို့မဖြစ်ဖက်နဲ့ရတာလည်းပြည့်စည်ပါအလောရစီမစားပါဘူးပါလျာသောဝမ်းရှိသူ
အစာတော့ပါနဲတဲ့ပုံကိုဖြစ်ပါစေ။ဟောအလိုနေခြင်းနဲ့လည်းပြည့်စုံပါစေ။ဒီပစ္စည်းလေးပါတဏှာလောဘနေခြင်းဆိုတော့ပစ္စည်းရအပိစ္ဆာပစ္စည်းလေးပါကိုလည်းအလိုနေပါစေ။လိုခြင်းလို့လိုက်ရှာနေရင်မောတာပဲ။ဒုတင်အကျင့်ပြန်နဲ့ကျင့်ကြံနေသူတို့ဘာအတိမပညာဆိုတာဒုတင်ကအပိစ္ဆာမိမိစာပေကျမ်းကတက်မြောက်ခြင်းရဲ့ဘုဒ္ဓတာကိုအတိမရနေတာပရိယတ်ရဲ့အပိစ္ဆာမဘုတရားတို့ရာကြောင့်သူတို့ဘာအတိမပညာဆိုတာအဓိကအပိစ္ဆာဒီအပိစ္ဆာတရားလေးပါလည်းပြည့်စုံသူလည်းဖြစ်ရ။လူတွေကသူတို့ချင်းဒီကိုယ်ကြီးဘာမှဘာစားမှမတတ်တယ်လို့လို့ဘာကျင့်မှမရှိတယ်လို့လို့အဲ့လိုထင်နေထင်နေပါစေ။ဟုတ်လားအဲ့လိုမျိုးဖြစ်နေတယ်တဲ့ကိုမဟိုအရကြည့်မှလည်းဒီအရလောက်ပါတယ်ဆိုပြီးတော့လူတွေကိုတက်ပြီးတော့မပြောပါနဲ့အဲ့ဒါအလုံးနေသူဖြစ်ရတယ်ဒါပေမဲ့အစာအရကိုလည်းပဲတိုင်းတိုင်းစီစီအဲ့ဒါဆင်းဆင်းသုံးသက်ပြီးတော့မှစားသုံးရမယ်ပစ္စည်းလေးပါလုံးသွားတက်မဲ့အိစာတဏလောဘကိုမလုံးခြင်းသူဖြစ်ကိလေသာဆိုဆာလောင်ခြင်းကင်းသူဖြစ်ရဒါကဘာပြောတာဘရောနားမလဲဘူးရှင်းရှင်းရိုးရိုးပြလိုက်ပစ္စယတန်နဲ့ပိတာတိလားပစ္စယပရိဘောဂတိလားဒါဆိုပစ္စည်းလေးပါးကိုသုံးဆောင်တရားသမီးအောက်ကုသမဖြစ်ဖ ೇನೆ ရတယ်လေပစ္စည်းလေးပါးကိုသုံးဆောင်တဲ့ခါမှာလည်းဘာမှဖြစ်ရဘူးဆင်ကျင်ပြီးတော့သုံးဆောင်ရမယ်ဘာဒီလားပစ္စည်းဟာတန်တဲ့ဒီလားဒီလားကိုနမခွန်ကာရနဲ့ပြောပါနမရှိခိုးကာရသပိန္ဒစာရံစရိတ်တော်ဝါဝန္ဒမပိဟာရယဥပဒိတော်ရုခမူလတမေအာသနုပကတော်မူနိတဇာနပတုတော်ဒီရောဝနန္ဒီရမိတော်တိယာဇာယဇာယရရုခမူလတမေအတ္တနာမပိတော်တယံကျသားတော်ကမောနရာချင်းကိုကျင့်တဲ့ကြံဟာဆွမ်းကန်လက်လက်ပြီးဆွမ်းစားခြင်းကိစ္စပြုတ်ပြီးလူတို့နဲ့အခါရှိလျက်စကားပြောခြင်းမပြုတ်ရဘူးလူတွေကိုတရားဟောတာတော့ဘာလို့မလုပ်ရဘူးလဲ။ဘာဖြစ်လဲ။ဒါရမအတိုင်းဝိုင်းနေတိုးလာမှာဆို။ဘယ်လိုသွားရမလဲဆရာက။တောတဲ့ရုခမူလတမေဥပဒေတော်ဥပဒေဥပဒေတော်နော်။တစ်ပင်ရင်ကိုသွားတော်တဲ့တစ်ပင်ရင်ကိုဖြစ်စေမိမိနေရာဖြစ်သွားထိုင်နေရ။ဆွမ်းကန်လက်လက်ပြီးလည်းရင်ဦးသောစာပိန်တဲ့ဘဒူရင်ကိုပြတယ်ပိန်တဲ့ဘဒူရင်ဆောင်ပုဂ္ဂိုလ်ဒီဟာဒီစကားကိုထောင်းတော့တပိန်ဒစာရန်စရိတ်တော်သားအဓိကပိန်တဲ့ဘဒူရင်ကိုဖရာပြောတယ်ပိန်တဲ့ဘဒူရင်ဆောင်ပုဂ္ဂိုလ်ဖြစ်ရဆုံးခံပြီးတော့ပဲစားရဆုံးပင့်ကဲ့ရင်လိုက်မစားရလာဖို့ရဆုံးလဲလက်မခံပိန်တဲ့ဘဒူရင်ဆောင်ရမနဲ့မမနဲ့ကိုကြတဲ့ချင်းဆုံးတော့ပြရဩကပိန်တဲ့ဘဒူရင်ကိုဆော့တီးတော့ရန်တဲ့ဘတပရဏစာနိကဒူရင်ဧကတနေဒူရင်ပတ်တပိုင်ဒူရင်ခလုတ်ပစ္စာဗတ္တိကဒုရင်တိစိပရံပတ်တဲ့ကိုလေဒုရင်ဆိုတဲ့ဒုရင်6ပါးကိုလေတခါဟောပြီးသားဖြစ်သွားဒီကရာတဲ့ဘာပြောလဲဒုရင်73ပါးကိုကျင့်ပါလို့ပြောလိုက်တာခင်ဗျာမိမိနေရာတော့ရကိုသွားလို့ပြောလိုက်တဲ့ခါကျတော့ဘာလို့ခိုင်းတာရောက်ခမှုဒုရင်ထိုင်းနေပါလို့ပြောလိုက်တဲ့ခါပြင်မအိတ်နဲ့လို့ပြောပြဖြစ်တာတော့ကြောင့်နေသိစေဒုရင်ကအိတ်လည်းမအိတ်ရဘူးအိတ်ရောမသိဘူးအရှာနာနာပဲဟုတ်ပြီ။ဒါနဲ့တည်းတည်းတုန်းအဲ့လိုဆိုရင်အချိန်နဲ့အလကားကုန်ပြီးတော့ကုသလုပ်တွေကုသလုပ်ကအချိန်နဲ့ရော့ပါ။ဒါမှမသေးခင်နဲ့မဖွင့်နေပြန်မရပဲနေပါဆို။ခုနကပဲဆိုင်ရှင်။ဘာတော့။ဘာတော့။အဲ့ဒူရင်ဆယ်ပါးကိုအစင်အားလျော်သာဟောတော်မူသဖြင့်ထိုဒူရင်တို့အားလျော်လျောက်ပါသောအဘောဂာတိကဒူရင်ယထာတန္တတိကဒူရင်တုတ်တန်ဒူရင်သုံးပါးကိုလည်းပြပြီးသားဖြစ်သွားပါလား။အဲ့ကြတော့ဒီဟာကဘာပြော။ဒူရင်73ပါးလုံးကိုဒီမှာဟောတာ။ဘောနေရကျင်းတယ်မှာဘာလဲအကျုံးဝင်နေလို့ဆိုဒူရင်73ပါလဲအကျုံးဝင်ပြီးတော့သွားကဲပါတိမောကသံဝရတိလာတက်ပါသွားအန္တရိယသံဝရတိလာလည်းပါအောင်အာဇီဝပါတိတော်တိလာလည်းပါပါတသယတန်တဲ့တိတာတလာလည်းပါပါဒူရင်73ပါလဲပါပါမြတ်စွာဘုရားတော်လည်းပြင်းထန်ပါလေဆိုတဲ့အကျင့်တွေသံမာပတိပတ်နိဗ္ဗာန်အောင်အကျင့်တွေတက်ပါပြင်းထန်ခေါင်းပါတဲ့အကျင့်တွေအကုန်လုံးဒီမှာအကျုံးဝင်တယ်ဘောနေရအကျင့်အကုန်ပြည့်စုံကျင့်ဖို့မလဲဘူးစေတနာဒုရင်73ပါးတို့ကိုစောက်တည်မောနရခြင်းပရိပတ်အကျင့်မြတ်ကိုကျင့်တော့ရဟန်းမဖြစ်သေးတော့လောကီဇံကိုဖြစ်စေဖြစ်ပြီးတော့လောကီဇံကိုဝတိဘော9ပြလိလနာနဲ့အောင်ပြုခြင်းလောကီဇံတရားတော်မှာလိလချုပ်ကိုအားထုတ်လိုက်အပ္ပနာပမာတိရှိပြီးလူသံမတော်တော့ရမှာမို့လို့ပြောပါသေးဖြစ်ရတော့ကျင်တာဇံဝင်စားပြီးတော့တုံးပါပဲနေလောကီဇံတတကိုသာအားထုတ်မပြီးသေးထို့တော့ရမှာတစ်ပင်းရင်မာမိမိကိုယ်ကိုအလွန်ရှင်လန်းနှစ်သက်စေတဲ့ဇံဝင်စားပြီးတော့နေပါဇံရအောင်လည်းမပြီးသေးဘူးနော်အကျိုးမဲ့အချင်းကြီးချင်းတွေကိုမလွန်စေနဲ့ကိုရတဲ့ဇာန်နေမှတ်တွေဖို့တွေဘာလို့နေလဲဝင်စားပြီးတော့နေရမယ်အခုတော့ဝင်မလာဟုတ်လားလူကအလုံးရှင်ရှိမရှိရင်ဟုတ်တာလည်းမလို့မဟုတ်တာလို့တာဒါမျိုးသွားပြားကအမောနေရချင်းကိုကျင့်နေတဲ့ရဟန်းတစ်ပါးအနေနဲ့အချင်းတွေပိုးနေတယ်ဆိုတာမရှိစေနဲ့ဟုတ်လားလကားနေဘာလို့ ਆ မမဘဝင်စားနေလို့ဆိုတာဗျာအများနဲ့ဘာဖြစ်နေအောင်ကုစုရနေအောင်ဘယ်လိုလဲကတော့စိတ်ထဲမှာအများကုစုရနေအောင်လို့လဲနော်အဲ့လေမနေ့ဒုတိယ73ပါးတော့အဲ့မနေရတာပါတယ်နော်ဟမ်အဲ့လည်းမနေနဲ့အဲ့နေနေလားအရှင်တွေကအလကားကအကုသို့ဝင်တယ်အမအဲ့ဒါအကုသို့ဖြစ်တယ်ဗျာနော်ဖြစ်နာမိတာအကုသို့ဗျာအမအဲ့ဒါပြည့်မရှိမှတ်မယ်အင်းဦးစေးရ
စားပြီးအဲ့နေဘေခဝေသင်ပတ်လက်နဲ့ပြည်တယ်တက်မနေနော်စားပြီးပြစ္ဆဝကနာလည်းမစင်စင်ဘာမှလည်းနှလုံးမသွင်းမနဲ့အဲ့အဲ့ရောအဲ့နေလို့သင်ငရဲကြမှာသိစားနေဘေခဝေသင်ဟောတော့ပြအဲ့တို့အဲ့ဒါတချို့ကအဲ့လိုပြောတယ်ဖြောင်းမြန်ပြောင်းဆိုမှရမှာတာစားပြီးအဲ့နေဘေခဝေသင်ငုတ်တော့ဂက်စကုတ်ပဲအဲ့ဒါဂက်စကုတ်တောင်ချေသွားပြိတ်တာဖြစ်ဘယ်မှာနှက်ပြည်တတ်မှာမဟုတ်စားပြီးအဲ့နေရောသင်ပတ်လက်သင်ပါလေသင်ငုတ်တော့သေးပြီးတော့မှငုတ်တော့ဘွားပြောင်းတော့ဘူးသေးငုတ်တော့ကစကုတ်တယ်။ဟုတ်ငုတ်တော့ကပိတ်တာကစကုတ်ကတော့နော်ကစကုတ်တော့ညီမပိတ်တာဖြစ်မယ်လို့ဆိုစင်နာလာကအဲ့လိုဆိုပြတရားတွေတော့ကြားရတယ်တော့တော့အစာရမစားသူ့မှာသူကတော့ဒီလိုဖျားကဟောနေခမရတို့သာမလုံနိုင်ပါဘူးမလုံနိုင်ပါဘူးနဲ့ဘာဖြစ်နေလဲစားလာကလေးကဒါတရားမှမရှိတာစင်နာလာကကြတော့ဖျားဟိုဒီမှာလာတဲ့အစာရတော့ဒါတရားကသိကောင်းတယ်ကပါရတာကောင်းတာအာအစာဆုံးကစားလာအကုသမဖြစ်အောင်ထင်ရအဲ့ဒီငါးပါးတကားချပေါ့အကုသဝင်စရာအောင်ဆိုတော့မြို့ရဲရဲမှာဝင်မအဖြစ်ကများတာနော်လူရင်းနဲ့နီးမအဲ့ဒါငါဆုံးလက်ခံမစားတော့တော်တဲ့မှာပဲနေပြီးတော့အစာမစားဘဲနဲ့ရန်တရားကိုအထုံးမယ်ဆိုပြီးတော့သူဘာဖြစ်လဲသူ့စိတ်ထဲမှာဖြစ်လာအဲ့လိုဖြစ်တာတရားတရားကောင်းတော့သူကစိတ်ကရှော့သွားတာမဟုတ်ဘူးဖျားဟောတာကိုပို့ပြီးတော့သူကလှုပ်ချင်ဖះတလားဟောတာဒါပေမဲ့သူအဲ့ထက်ပို့လို့ဆိုင်ဖះအစာမစားလို့ဟောလိုက်လားမဟုတ်ဘူးဒါပေမဲ့သူကအဲ့လိုလုပ်ဆင်ဆိုရင်တဖွာပါသူ့မှာဖြစ်တယ်ဒါပေမဲ့အစာအရမစားဘဲနဲ့ရန်ရဲအထုတ်လို့တော့မရဘူးသိသေးပါမလားတပည့်တော်အာဟာရထိတိကအာဟာရမရှိမနေစားမရလို့တော့ရရမှာမစားလို့တော့မရရှင်တော်ကိလေသာတရားမဖြစ်ပါစေပါအစာအရကိုရှာမိရမိတာကိလေသာအကုသို့မဖြစ်အောင်အစာကိုတော့ရှာမှာသောသောကိလေသာတရားမဖြစ်ပါစေအစာအရရှာမိသားနာရနဲ့နိလန့်ကြသောအလုပ်ကြတဲ့ထို့ကြောင့်မြတ်စွာဘုရားနာရကမတရားနောက်နောက်နေရမြမျိုးတွေရဆုံးကလက်လျာမှာကိလေသာအကုသိုလ်တရားကိုမဖြစ်ဖို့ရဘုရားကထပ်ပြီးတော့ဟောတယ်ဒါရှိရဆုံးခံနည်းတွေဆက်ပြီးတော့ဟောမယ်ရှင်နာလကနော်သူကဆုံးမစားနဲ့အကုသိုလ်ဖြစ်တာဆုံးခံစားရင်ဝိုင်းရေးကိစ္စကြောင့်အကုသိုလ်တွေဖြစ်ပြီးလူတွေနဲ့ရောနှောနေတာဝိုင်းရေးကိစ္စသာမရှိဘူးဆိုရင်လူတွေနဲ့ရောကြရအောင်မရှိတော့ဘူးလို့ဆိုဒီလိုတွေးတာသိလားမြတ်စွာဘုရားအဲ့လိုအဘေးကိုအဆုံးရောက်တော့မှာဆိုအဲ့လိုဆုံးရောက်ရင်အသက်တုံမှာသိလားသူရဲ့မတ်ဖို့ကြီးရကြတယ်မတ်ဖို့နေပြရောက်မှာမဟုတ်ဘူးအကျင့်ကလည်းပဲတမာပရိပြကျင့်တာပြတာနဲ့လွန်သွားရင်တော့ဖိရောက်သွားတာသိလားကျင့်အကျင့်လွန်သွားတာဖိရောက်သွားမှာအဲ့ဒါတော့တချို့ကလည်းပြောနေအာဦးဇင်တော့ပါတင်းလွန်ရင်ပတ်ရောလွန်ရင်ဗျရောလွန်ရင်ပတ်တင်းလွန်ရင်ပြတ်တဲ့ကိုတော့ကလေးတွေအဲ့လောက်ကြီးတင်းတင်းကြပ်ကြပ်ကြီးမလုပ်ပါနဲ့ဘာညာလဲကိုတကမှကြားတယ်အဲ့လိုပြောဟောကိုလောက်တာလိုတောင်လိုနေတယ်နော်မောနေရအကျင့်ထိလာမရောက်ဘူးနော်ဒီမှာဖိရောက်တာမောနေရအကျင့်ဘယ်လောက်ပြင်းထန်တယ်လဲမကြည့်ပါဘာလို့လဲဆိုတော့မကတော့ပြောမပြရဘူး။နောက်ပြရတော့ဒီမှာကိုယ်လောက်တာဘာမှမဟုတ်သေးဘူး။သိခါဖို့တောင်ပြည့်စုံတော့ပါတိမောခသာမရတိတောင်လုံးဝမလုပ်ပြနိုင်ဘူး။ဘာမှမဟုတ်သေးဘူးခရမ်းကြတော့။ဘာမှမဟုတ်သေးဘူးမလား။သိမွားလေးစီစဒါအရမ်းဆိုတော့တော့ပြောတာပြောတယ်။အားကမှိုက်စင်။ကလေးတွေပဲပြန်နေညနေလဲစားပါစေ။မာဖရာစားရမလို့ပြောတာကြ။အမညာဖရာရပူသည်။ပြောတော့မပြောပါဘူး။သူ့သွားပြန်တယ်ကျန်ငါပြန်ပြောနေ။ဟိုကြီးကမရဘူး။သူကပြောရမှကျင်တတ်တာ။ကိုကပြောရင်သိကြချင်မှာ။အရမ်းလည်းငရေအဲ့အချင်းရရှိတယ်။ဘာပြောလဲသူကနိုင်ရမှာ။သူကပြောလဲမကျင်တဲ့ဆက်။ငါကကိုကပြောပဲမြန်။အဲ့တော့ဒီနေ့ကတော့ဒူရင်73ပါးလည်းနည်းနည်းပြောရဲကြအောင်ဆို။ဒူရင်73ပါးဆိုတာကတော့ဒါလည်းခဲရင်နေတာ။ဒူတင်ကဒူတဒူတင်ကဒူတင်ကဒူတင်ကဆိုတာဘာပြောရအောင်လဲ။ကိလေသာအကုသိုလ်ကိုခါပစ်တဲ့အကျင့်ကိုဒူရင်အကျင့်လို့ခေါ်တယ်။ဒူရင်အကျင့်ကသိခါဖို့မဟုတ်ဘူးနော်။ဒူရင်အကျင့်တွေကိုမကျင့်လို့လည်းသိခါဖို့ကြိုးပြီးတော့အပြင်းမဖြစ်ဘူး။ဘရောအရောင်းလဲရှိဦးစားနားလည်တာဟုတ်လားဒူရင်73ပါးမှာပထမဦးဆုံးအနေနဲ့ပန့်တကူလေးကဒူရင်ပန့်တကူဒူရင်ပန့်တကူဆိုတဲ့သဘောကပန့်တကူဆိုတာမြေကိုပြောပါတယ်ဒူရင်73ပါးကတော့မေးလျှောက်တာလေဒီတော့ခဏခဏကြားဦးတယ်ဒီရောဦးတော်ငါးတယောက်ကမေးဘူးလေဒူရင်73ပါးဒီတော့ခုတာကတော့အခါခွင့်ကြုံလို့ဒါတာမာပရိပတ်အကျင့်မြတ်တွေတည်းကခေါင်းပါပါတယ်ပြင်းထန်ပါတယ်ဆိုတဲ့အကျင့်တွေကိုကတော့ကြားဘူးနာဝါဖြစ်ပြီးတော့ပြောအောင်ပြောပြတာသူများတွေကဝိဇာဇောကြီးတပတိဘိုးတော်မဲတော်ဘာတော်ညာတော်တွေကနေပြီးတော့လာကတော့လိုင်းပေါ်မှာဖြစ်ဖြစ်အပြင်မှာဖြစ်ဖြစ်ဟိုဟာကျင့်ပါတယ်ဒီဟာလုပ်ပါတယ်မွေနဲ့အိပ်ပါတယ်ကြားနဲ့အိပ်ပါတယ်ဆင်းနဲ့အိပ်ပါတယ်ပြောဘာမှမယုံနဲ့ဘာမှမဟုတ်ဘူးလူတွေကတော့ဘိုးသူရနဲတဲ့လူတွေကယုံတာသူတို့ကအထူးသားလောက်ပြန်ယုံတာအလိန်ဟားတာပြန်မှာဒါပေမဲ့သူတို့ကကိုယ်စကားကလက်မပွင့်မဲ့လားသူတို့ကသိကိုအထင်ကြီးနေတဲ့ခါကျတော့ကိုယ်ကပြောလို့မရဘူးလားသူတို့ကလည်းပြောမြတ်အသားနားထောင်နေရတာသိလားခါလေတချို့လူတွေပြောကိုရေရှိလာပြီတခါကိုရေကြတဲ့ဘာမှမဟုတ်ဘူးအဲသူတို့ပုဂ္ဂိုလ်ကြီးတွေအကြီးကြီးအထင်ကြီးပြီးတော့လာကြတော့ဟောတကယ်တော့သူတို့ပုဂ္ဂိုလ်တွေဟုတ်ခဲ့မယ်ဆိုလို့ရှိရင်ဒါလူထင်းချောသက်လို့ဒါဘာမှမဟုတ်ဘူးဒါတွေဖျားမှမဟုတ်ဘူးနဲ့ဖျားဟောတာလည်းပါတိမောခဖျားဟောတာလည်းအကျင့်တွေရှိတယ်နော်ပါတိမောခသံဝရတိလားသိခါဘူးအကုန်လုံးအောင်ကျင့်တယ်လား
Andrea Tamara Dila, Andrea Ngava, Andrea Chaba, Gha Chaba, and Agu Du Mwen Aung Thin La. Tu Lo Nde Aja. Dari Na Dain Daya Ma. Dari Gu Adiwa Bari Dori Dila, Adda Mwen Mung Ma, Senja Yang Adda Mwen Ni Dila. Besi Adda Ne Dira Dila, Besi Liwa Agu Du Ma Pia, Mi Wa Dong Sang Ni Dila. Di Inga Leba Dila, Lebi Na Dain Da Lu Ma Jare Aja Mi Uri Dila. Loe Alla Gha Aja Ni Dila. Lu Thin Ji Yang Xia Lu Da, Ba Ma Ura Dila. Ara Kuro Dung Ba Da. Lu Thin Ji Yang Ma Lo Pena, Du Ha Du Jin Ne So Yen Dong Ma, Da Ma Isa Bari Ba, Ma Isa Aja Ni. Mak ni bayar jauh mahal bu, macam ni jauh mana? Jemil aku tu jauh mana? Jemil mahal bu, orang ramai jemil mana? Jemil mana? Mana jemil mana tu ada lah? Nah, tu bah biar biar kalau tu dah, kalau tu jemil jauh biar, betul lah. Oh, biar tan ni aje, kau ni aje, dah mampir biar aje, di luar aje, nak kalau tu dia, biar biar mana? Di mana kau mahu aje? Di mana dulu ni satu mahal nak kalah barang mana? Jangan biar biar. Pandu sahaja jemil mana? Jemil show ni buat ni biar biar, betul mana malu je lo. Lom biasa ni, aku esok hari ni like kau biro, korang nak lihat apa yang, ada cakap biro pada bandung tu ni, apa ni lalu we yang itu, dengan macam ni raga, aku tu kiri dah macam ni, malah dengan apa dia, ayam yang lelai ni, suri yang tau lu, dua ramu pun ada, suri yang tau macam tu, ni orang macam ni dah pada, dah macam dengan ni orang bahagia macam tu, kalau ni orang malah, dengan ni nanti ni dia macam ni. Pada guru ni sampai guru ni alam hafu ni, na, soal ni ni dia bi, mai dia mai bung jang ni je, tenjai na demi aci suja mai bung ni, tautan na jangan sasa buat adi pun ni dah awak dekau, like kau biro, cok biro, wada pada guru ni, kai, awak kat tu lah tu bara apa, ni sampai guru ni cok dia awak dekau siapa ni, bung nasi dia, bung nasi nasi dia cuma malay. Kanak gua ni biru, tapi dia dah lawat dia lawat dekat barat lah. Ada, saya kuala dia, saya ni saya kuala. Ayah wujud barat barat. Lawat dia, ayah lawat dia, saya dah mula kahran. Kuah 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 biru, saya kuala show biru. Dah mula cecah, saya kuala show biru ada. Cepat, mesti bawa saya ada lagi. Dah mula cecah. Biar dia mula show saya wujud. Ini dia. Ada wujud lah. Macam aku di sini tak salam wujud lah. Wujud lah. Bantu guru ni, ada bantu guru ni asal dia. Dia dah jauh dah, bos saya rasa lalu dia jauh lah. Mana guru ni? Bos yang orang ini dengan ni baru ni, ni lulu menjauh ni. Kau tu dalam tu yang jauh nak awasi dah bah. Sare di jauh dalam tu mudi bang. Ada dua, dari bos yang orang itu adalah dari barat itu hai. No, dari barat besok ni barat bini dengan ni barat bini. Sare kau buat apa? Ada wad. Bi ada show itu wad. Ada mana guru ni? Nila. Adik jauh lalu dah tahu lah. Mana guru ni mahu dah? Mana guru ni tanya? Yang dengan ni jangan lulu menjauh. Yang orang senior dah ya seni, kau nak balam dengan? Nabi masih dia dua. Nak demi pun, dengan lumia, dengan lumia, lumia nak kahat apa tu pak? Alah, ini macam ni, dia noda tu lah. Luar rumah, luar ni macam macam ni sudah tengah macam jauh lah orang sana lah. Alah, nampak mana tu lah dia, mana kau nak bawa kau tu lah pak? Banyak orang duduk di sana macam tu pak ni. Alah, dengan lumia ni, dengan lumia macam jauh, macam jauh tu pak. Awak sahaja mana, macam ni. Banyak orang, mai bawa awak sahaja mana. Tak kau ni nak tutup juga, tutup juga awak sah kau nak lulus, sebab nak usah. Alah, mana demi ya? Alah, awak sah. Nak bersu, nak awak sah. Asal ni dah mungkin potong lah, jenuh dah sih. Ni nak, ni dia punya utah. Dengan apa? Ha, aja jenuh dah. Di mana? Di asal ni, yang ni adalah nak kau lagi lah, sih. Ah, ada kau juga lah. Alu pun jalan, alu barang. Bantu dulu ni sama sih dengan. Kau kira sih, bantu dulu ni sama dulu macam apa? Kau lagi sah pun. Bantu dulu ni sama macam apa? Doh, ngaji rumah. Alu, awal abis dah sih, jangan kan awal abis. Ah, awal abis. Mamit, oh, ngasih, baru nak rumah, mian lima tu dah sih, mian lima baru tu, tengah sah jangsi, mana, ngasih apa ya, tengah mesin lah, tengah sah lukan melu mabio bu, mesin ni baru, kan tu gua wake up, baru, ngasih, kan tu gua wake up ni aku ke bawah lah baru, huru huru pun bawah, ngasih jangsi mabio lah tengah ni, dah punya, mesti live lagi mah, mahu siapa mesti live lagi, tu jangsi mabio sah bila tengah ni dah punya dah. Ah, makanya dengan lay cukup saja. Kau tidak harus berulur jalan. Kau kira dengan cara ubah dan urunan sahaja lalu berada. Nabi ada dengan lay kau jalan. Boleh dengan. Orang dengan apa sih? Cara. Ada apa dengan urunan? Nah, tesis beri kau urunan. Tesis beri urunan. Kau lalu. Dengan dong leh. Anak lebih dah. Dua kau ya, kau ya betul mai. Dengan dong leh benda. Leh yang jauh dengan aku. Pera. Tesis beri kau urunan. Kau lalu jalan. Tapi awak zaman apa dah? Abu Loba, macam. Jangan usah kau dengar lo, betul tak? Nampaknya barang itu ada.
သူတော်ဘာတို့လောင်းလူတော်ဆွမ်းအာမိတာတို့နဲ့တပိညာကြောက်တော့ပိညာပါတော်ဆိုသူထိုးထိုးတို့ဒါရချင်းဆွမ်းကိုစာမိလို့ရှိတော့ကြောင်းသူကိုပိညာပါတိကကိုခေါ်တယ်တနည်းမှာဆွမ်းတပည့်အတွင်းတို့ကြောက်ရောက်ရလှက်လှက်သွားလာတော့ကြောင်းပိညာပါတိကဒူတယ်အကျင့်လို့ခေါ်တယ်နားလဲတာနားလဲစင်တာမင်းတို့နားလဲအောင်ပြောတယ်တပိတ်ထဲရောက်လာတဲ့ဆွမ်းဆွမ်းရင်းပဲဖုံးပေးတယ်တပိတ်ရပြင်ပမှာရှိတယ်ဟာလေမှန်ကျိုးစားဘူးတပိုင်းနေပဲစွန်းစားတာဒါဒူရင်တစ်မျိုးပဲသိလားဘရိုဒီမာအခုရှိုးခြင်းခိုင်းလို့တချို့ကျောင်းသားတွေမှာမြင်ရတယ်ရှိုးခြင်းခိုင်းဟုတ်ပါဦးလေဒါဖရာဟောတာပါတမပရိပြတ်ခြင်းမှာဘယ်ခိုင်းနေနေဘယ်ကျောင်းနေနေဆရာသားတော်မှန်ကုန်းနေဘယ်လိုနေနေတာမှာအဲ့ဒါတချို့ကျောင်းသားတွေမှာဆုံးဝိုင်းမပြင်ရဘူးဆိုတာဒီဒူရင်ကိုစောင်းတာလို့ကသိလားတိစီပြတဲ့ဒူရင်လည်းရှိတယ်ကျိုးကျောင်းနေမှာကိုမဝေးရတာလို့ဖောက်တယ်မှာရှိတယ်တိစီရတယ်ပိုင်နဘတူတင်းကဒါပဲတပေတဲ့ရောက်လာတဲ့ဆုံးဆုံးမစားဆုံးဝဲနဲ့ပြင်မစားတော့ဘာစားရမလဲသူတို့တပေတဲ့ထည့်ပြလိုက်တဲ့ဆုံးမစားကြီးပြန်သွားတာအဲ့ကောတော်တွေဆုံးရင်နှိုက်စားမတော်ဘူးနှစ်ခုမြောက်ခွက်ကိုမစားဘူးသူကဆုံးရင်ခွက်တစ်ခွက်အပိစားတာဆုံးရရင်ဆုံးစားတာသူတို့အကျင့်ပြတ်မခံအဲ့ဒါလူတွေနဲ့တော့ဝမ်းသာခြင်းမသားဘူးဒါနားနေတဲ့ပုဂ္ဂိုလ်ကတော့ဝမ်းမြောက်စရာလေးသာဒါတမာပရိပြတ်ခြင်းကောင်းတဲ့ခြင်းပါပဲအဘိုးလောပါမရှိဘူးတပည့်ထဲရောက်လာတဲ့ဥစားဒါတပည့်ထဲရှိတဲ့ဥစားအပိစားတာနောက်တစ်ခါမနှိုက်တော့မဟုတ်ဘူးမုံဘဲသေးစားတွေပါတယ်မစားဘူးဘူးရလန်ဟိုဆန်းတဲ့ခင်ကတပည့်ထဲထဲလူလိုက်စားတယ်ဘာလို့မစားလဲပြန်ဆုံးခံကြရတဲ့ဒီနေ့ခုစစားတဲ့ချိန်ကနေဟင်းတယ်ဘယ်လိုလဲအောင်းနောက်ကိုတပည့်ထဲရောက်တဲ့တော့ထဲထဲလို့ဆိုအထက်ပြင်ပြီးပြီထပ်မစားထပ်မလုပ်တော့ထဲပြီးတာကိုမထဲဘူးသူကပြောတာတပည့်ထဲထဲပြီးပြောတာတပိဒါတလည်းတော့ဒါတို့ကောင်းကောင်းအဲ့ဒါလည်းဒီကတပိနဲ့ဆုံးခံတာကောင်းဆုံးပါတပိနဲ့ဆုံးခံမရသည်မဲ့တပိနဲ့ခံတပိနဲ့စားပြီးရတယ်ဟာပြင်းနေပါတယ်လူတွေအစ်စ်ဒီလိုမျိုးကပြင်းနေပါတယ်လူတွေဖြစ်ပါတယ်ဟိုဒီမနက်ခင်းအောင်သွားလောင်းတာလည်းကိုယ်တို့ပဲသူတို့ကလောင်းလောင်းလိုက်ဆိုတော့ကွာစားလိုက်တာတော့နောက်ဆုံးကွာတစ်ခွက်လိုက်တော့ဘုံနောက်သဗရဏစာရိကလူတွေနဲ့ဒါကအင်းစင်မပြတ်ဆုံးခံတာအင်းကြောပြီးတော့ခံတာမဟုတ်ဘူးဒါလည်းလူတွေမျိုးနောက်အယုလက်မျက်မယူအကုန်ခံတာရှောက်ပြီသားရဒူရင်းအကျင့်တစ်မျိုးပဲကိုချမ်းသာတယ်ကိုတိတဲ့အိမ်တိတာမတိတာအပါတာအကုန်လျှောက်တယ်အပရဏစာရိကဒူရင်းကျတော့သူကဟိုဆုံးမလောင်းအပ်တဲ့အိမ်လို့ရှိတော့မိစ္ဆာဝါဒအိမ်တွေပဲအဲ့ဒါမျိုးကျတော့အိမ်မဟုတ်ဘူးလို့သဘောထားလို့ကြောသွားလို့ရတယ်မိစ္ဆာယူရှိတဲ့ပုံကိုယ်တွေအိမ်တွေမဝင်လို့ရအိမ်စမအဲ့ဒူရင်းမပြတ်ဘူးလေဆုံးလောင်းတဲ့ဘုရားဝါဒအိမ်ဆိုလို့ရှိရင်သူကသူလောင်းလောင်းမလောင်းလောင်းအိမ်တအိမ်မိတယ်ဝင်သွားအစင်ရနိုင်အိမ်စင်ကြောပြီးတော့မသွားနဲ့အာသဗရဏစာရိကဧကဒနေဒူရင်ဧကဒနေဆိုတာတဏျာဒီနှစ်တာစားတော်30လို့ရှိတော့ဒူရင်တဏျာလည်းတထိုင်တစ်ဖက်စားတာသူကဧကဒနေထပ်တယ်များကြီးမစားပတ်တာပိန်ကြီးကဒူရင်နှစ်ခုမြောက်ခွက်ကိုပယ်ခြင်းဘာမှပတ်တာပိန်တပိန်နာရှိကိုတော့ဆောင်းစားသုံးဆောင်တယ်တလားပတ်တာပိန်ဒူရင်လို့ခေါ်တယ်ပတ်တာပိန်ဆိုတာမင်းတို့ကနားလဲတာအကုန်လုံးပြုတ်ပြောလိုက်အောင်နေထားတာကိုပြောတာမဟုတ်ဘူးပတ်တာပိန်ဆိုတာသူ့သူပဲလောင်းထဲအဲ့တပိန်ထဲမှာရှိတဲ့ဥစားပဲစားပြီးထားသွားတာပတ်တာပိန်ဒူရင်ဆောင်ရဟန်းပညာပါရီကဒူရင်ကတော့ဆုံးခံတာတပည့်တွေရောဆုံးဆုံးရင်ကိုပြောစားတာပါရမီဒူရင်ကတော့တစ်ခွက်တည်းစားတာအဲတော့သဘောကခက်စင်ပါမယ်နော်ခလုပိစာဒူရင်ခလုပိစာဆိုတာဆွမ်းစားစဉ်ကတ်လာတော့ဘောဇင်ကိုတားမြစ်မိတော့ယဟန်မှာပါဝါရိတ်တဲ့ထုံတော့ဘောဇင်ကိုပိစာပါရီကခေါ်တယ်ပိစာပါရီကဘောဇင်ကိုဝင်းနီကံပြည့်သုံးဆောင်ထိုက်တော့တယ်သုံးဆောင်နဲ့အလစ်မရှိတဲ့ပုဂ္ဂိုလ်ခလုပိစာကပါရီကလို့ခေါ်ပါတယ်ခလုပိစာဒီဒူရင်ကနာမည်ငှက်နာမည်လဲဆိုတာဟာရာကြီးမဆိုဒီကတော့ခလူဆိုဒီမှာငှက်တော်ပါကိုခေါ်တယ်တဲ့နှုတ်သိပတိတိကိုချီသွားတာတတိလွတ်ကြတဲ့ခါမှာနော်တဖန်အခြားတတိကိုမစားပဲပွားတဲ့တင်ပြီးတော့ယဟန်လဲပြည့်ဝင်နေကပြီးတော့စားကောင်းတဲ့ဘောစင်ကိုမစားကြအောင်မစားတဲ့ဒူရင်ကခလူပစားတယ်ကိုကတော်ပြီးလွတ်ပြလိုက်တာနဲ့ထပ်ပြီးတော့လုံးဝမစားတော့ငါကောင်တတိချီသွားတယ်ချီသွားရင်နောက်ထပ်တတိမစားတော့ဘူးတော့ပြန်လာတမ်းပြီးအဲ့တတိလည်းပြန်မကောင်းတော့ဟုတ်လားချင်းပြောပြနေပြမကဘူးလေ။ဒီလားဒါဒီကျ။ဘယ်ကနေ။ဒီဦးတို့ကဘယ်ကပြောသလဲမသိဘူး။ကြည့်ရပြန်ကုန်တယ်။အာလားခလုပ်ပစ္စာဒူရင်တော်ပြီးလို့ပြောတာနဲ့ထပ်ပြီးတော့မစားတော့ဘူး။တချို့ကတော်ပြီးသားပါဇက်ကသာတော်နေနောက်လာခဲ့ရင်လည်းကောင်းတာလေရှင်။အချိုးပွဲလေးအချင်းပွဲလေးဟာဆုံးမစားပြီးဘာကြံသေးလဲ။အချိုတဲရအောင်မယ်ဆိုတာမြင်လာတာဒါအပြစ်မရှိပါဘူးသိလားအပြစ်မရှိပါဘူးသဘောပြောတာ
นาอเป็ดโกรอไม่ทําได้อ๋อไอ้โดเรนซาต้องก็ไม่จริงหรออเป็ดหมอบุหนอสิล่ะถ้าพญาจิ้นมวยไต่ตรงเนี่ยจิ้นแล้วจิ้นเสร็จหลุดได้แม้โหลไม่จิ้นหลุอเป็ดหลุไม่ชิบุดาน่ะอะเรญญเกโดเรนต้อได้มาเป็นนี่ล่ะหนูได้อย่าได้ไม่นี่แล้วก็มูลิกาโดเรนติเป็นยังมาล่ะนี่ล่ะตะเป็นเอานี่ล่ะเป็นจ้องส่องมานี่สุดจะกันนะจ้องส่องจ้องด้วยดาตินาตนาวะลงเนี่ยมวยอ่ะดิไม่พอหรอกจ้ะตะชู่แล้วเว้ยต้อได้มาเนี่ยด็อกคิวเมนทารีเราอยากเอานี่ล่ะအောင်တက်တဲ့ရှင်ဆိုတက်ပြောင်းထားနေတော့အောင်တက်တဲ့တက်ပြောင်းရှိနေရအဘောကာဒီကာတို့နဲ့သောတာနိကာတို့အဘောကာဒီကာလွန်ဒီကောင်မနေရပါမယ်ဇရာတန်နိကာတို့နဲ့ចောင်းဝိပန်သောយ៉ាងကចောင်းအရာနေရတဲ့ရောက်လုံးညီမသောចောင်းအရာနေရကိုဇရာတန်နိကာလို့ခေါ်တယ်ပြောကြတာကတော့ရာဒနိကဆိုတာအစင်မကြောဘူးကို့အစင်ရောက်တဲ့နေရာကို့ရောက်တဲ့နေရာပဲနေတာဖြစ်ကြောတတ်တယ်လွတ်တတ်တယ်လို့မရှိဆုံးခံနေထားပါတော့ကို့ရောက်တဲ့နေရာပဲနေပြီးတော့အလုပ်ခံတယ်ရာဒနိကအဲဒုတိယအကျဉ်းတစ်မျိုးပဲကျောင်းနေပါတယ်ညွှန်ပြတဲ့နေရာဆိုရင်လဲထွစင်ဝါလိုက်ကို့ရောက်တဲ့နေရာမှာမနေလောဘမရှိဘူးနေတည်တည်ဒုတိယအဲ့ရခေါင်းပေါ်မှာခေါင်းချပဲလျှောက်ဆက်ခြင်းမရှိဘူးထိုင်ညက်လက်ရှိတဲ့ပုံကိုရဲ့အကျဉ်းအဲ့ဒါဒူရင်စသုံးပါအဲ့ဒါဒူရင်စသုံးပါဒီမှာကျင့်မောင်ကျင့်လေးတွေကသူအကုန်လုံးတော့ပြရတယ်ဒီမှာတော့ပန္နကိုလေးကဒူရင်ကဘယ်လိုစောက်တည်ရသလဲစောဒီဘောင်းဒါကတော့အိမ်မှာထူတာသင်္ကန်းကိုပဲပါကြီးပန္နကိုဒူရင်ကိုဆောင်းပါအိဆိုပြီးအဲ့စကားနဲ့မျိုးမျိုးမျိုးနဲ့စောက်တည်လို့ရပါတယ်စောဒီဘောင်းစောက်တည်နေတာတန်းတန်းတုတ်တန်းတင်းချိုင်းကြာတော့အဟောအိမ်စည်းတစောတည်းဆုံးပြတော့အဟောဒါတွေမှာကောက်ပြီးတော့6ဘလေးအစုံပြရစားလို့ရှိတယ်နော်အနာပြတော့အစာပြတော့အိုးသင်းမောအလံကိုစင့်မြေရတဲ့စွန့်ပြထားတော့အိုးတောင်ဖို့ဒီမှာရစ်ပထားတဲ့နတ်ပူစထားတော့အရန်တို့စွန့်ပြတော့သင်္ကန်းမင်းရဘိတ်သိခံရစွန့်ပြရတော့အိုးအေးဘိတ်ခုသင်္ကန်းခရီးသွားရမေးလျောက်ကြတဲ့အိုးလေးတက်ရအဝိုးတို့လွင့်ပါလာတော့နတ်တို့ပြရတော့သမုဒ္ဒရာလိုက်မွေးကုန်းနေနေတော့အိုးဒီတစ်ဆက်နှမျိုးတော့အဝိုးတို့တမျိုးမျိုးတော့ကောက်ယူ၍အရာဝင်နိုင်ပါတယ်တဲ့ဒီလားခဲတင်ငါကိုတန်ငါလှူပါယူဆိုပြီးလူတွေအဝတ်နဲ့တကွာဆန်းလုံးကသွားကုန်တော့ရဟန်းနေရစားကြတယ်ဆွန့်ကပ်ပါတော့အဲ့ဒီနှမျိုးသားတင်ငါနဲ့ပန်းစကူတင်ငါမဖြစ်ပါဘူးဆန်းတင်ငါဒီပန်းစကူတင်ငါမဖြစ်ရဟန်းလှူရောလှူသောတင်ငါလည်းအချင်းတင်ငါကိုထဲစင်ဝါစင်အပြင်ယူစီလှူလိုက်ထိုးကြတော့နေတော့ရဟန်းတို့30 3ကိုလှူရသောတင်ငါလည်းဖြစ်၏ဒီတော့လာလူရဟမှာအစင်ကြတဲ့တင်ငန်းကိုပေးလိုက်ရင်အဲ့ဒါပန်းတကူဖြစ်ပါတယ်။တင်ငန်းနှမျိုးစလုံးပင်ပန်းတကူတင်ငန်းပန်းဆောင်တော့မထေကိုမယူသေးပါခြားတဲ့ဝါစင်းဒီတင်ငန်းကြီးတယ်။ထားပါတော့ကွ။အဲ့ဒါပြောနေတော်တော်ရှုံးမှာပန်းတကူပါ။သူကတော့လိုရင်းမထားလို့ရှိရင်တော့အဲလှူတဲ့ဥစ္စာမယူရဘူးပဲ။ပြင်ပြီးလှူတဲ့တင်ငန်းကတားလိုက်ပါလိမ့်မယ်။ဒီစပီရီကဒူတင်းဒီမှာသူတို့ရတာဒူရင်းနဲ့နေမှာစီ။ညာတော့တောင်းနေတယ်။အောက်ကထာပုဂ္ဂိုလ်တဲ့မြစီမပုဂ္ဂိုလ်မှုထုံပုဂ္ဂိုလ်ဆိုပြီးသုံးမျိုးရှိတယ်တခါ။တိစီပရိုက်တဲ့ဗျာ။တိစီပရိုက်ဒူရင်းဆောင်တဲ့ပုဂ္ဂိုလ်ဒီအောက်ကမြစ်ဆောင်မှုထုံအပြင်သုံးမျိုးအောက်ကပုဂ္ဂိုလ်ဆိုသုသောကာလ။သမန်ကောလည်းဆိုတဲ့သမန်ဝိပိလင်ကိုတို့လည်းဆိုရကြီးဆိုပြီးရှောတာဆိုတာပြောတာနော်။ဒါရှောတာတို့ပါတော့လေ။သင်္ကန်းလောက်ရကိစ္စတွေရှိတာပဲ။ဒါသမန်ကျော်ကျင်နေဆိုးကျင်နေစဉ်ပါဝဲရမယ်ကိုကိုဝဲကိုကိုဆောင်းဆိုးကျင်နေစဉ်တက်မှန်ကိုဝဲတဲ့ထိုကိုဝဲရမယ်ဒုက္ခကိုဆိုးအဲဒုက္ခကိုဝချင်းကမတင်လျောဒုက္ခကိုအကြိုက်ဝတ်ထားဖို့တော့မတင်လျောဘူးထိုတိဆွတဲ့တင်ရဟန်းရွာတွင်အပြည့်ရတော်ဝိပေတိတောနာဖြစ်မှုကတက်မှန်ကိုနှစ်ထဲလုံးကိုပဲတပေါင်းနေလျှော်လို့ရပါတယ်နှစ်ထဲလုံးလျှော်လိုက်လို့ရှိရင်ဘာကျန်လဲတစ်ထဲကျန်နေတယ်မဟုတ်လားအပေါ်ပိုင်းကဗလာကျန်နေပြီအောက်ပိုင်းခဏရာကြီးဇာကြီးခဏဝတ်ထားရအောင်မချောင်းပြီးကြတော့မပြေဘူးနေကျနေတာဒီကုတ်ကြီးကလေးကတော့တော့ဆောင်တရားသားသူကိုမြင်လဲတင်ကားကိုဆွဲပြီးဖုန်းလမ်းကျင်ကပြုတ်ကောင်းတယ်တင်ကားအနီးမှာဖြစ်ခဲ့အဲ့ကျမှအနေတင်တယ်မင်းဒီမှာပုတ်ကိုအာသွားသုံးတယ်ဆရာတော့ပုံမရှိလို့မင်းဒီမှာပုတ်ကတင်ကားဆိုးစရာတင်ကားလျှော့စရာရှိလို့အခိုက်အတန့်ခဏဝဲမရေစနှုတ်တင်ကားထားနေပါလေနော်အခ
开店会等啊，看哪会等啊，就是老等啊，乱哪里来？就小等啊，搞等啊的小件了没啦？就小等啊，那太差了呗，再买一台。就等啊子啦，伢伊嘛不都买一台呗？就小等啊子，就小别等啊子走，就小别，看哪办的个等啊，第四别来等啊，别位还那么好不孬，再买一台不啦？阿达等八百个就到了，没事嘛不，六点半结束，伢都不行。等啊，你办的嘞，催的别人嘞，小件那份，就小等啊。那，那买的是，啊不他，我看嘛不是那等啊，我弄小，也有小等啊，我看那来不了，喂，然后然后不，木头包裹是啥子？我都在家那等啊，我用不着，所以说木，就这样啊，得，木头包裹是啥？你买等啊不着没事，太慢了对吧？那啥包裹嘞？等啊牛，那啥等啊牛？是我的家的啥子？人家等下子明明有啥都把我啥，哎呀，乱的嘞，出报告啊，阿爸的，阿家的都叫他报销单了。你起码报告呢，我给他们家送报告的呀，哎呀，肯定把的买不孬。你木桶报告，人家送报告的，哎呀，肯定把都，肯定的呀，要肯肯定的呀，人家都把的上路下来。都把家的，第四不得，你俺们第四不得考了，你俺不没事的，没事的，他跟人家的，在那里个，东路下来，然后第四不得，没叫不回来。也看你爸的，三五年、九五年中，那就，但是嘛，俺家从第四代包过的，没好中。俺家从不晓得还是。啊，古人那种，那那个不一样。哼哼，俺家从不晓得。我这家呢，等下我们就家我用你个，哎，第四代的上到以后啊，雷公家说的，俺那个，啊嘞，俺那个，俺那个就俺那边的吃完，俺那个一年都还不晓得么不中，对吧？还不晓得，过半都还不晓得的了，大概是是。哎呀，那么，那么，俺们第四辈都是上包裹的呀，白萝卜包裹皮皮，哎，哎呀，肯定，俺那都不玩的呀，白的羊嘛就比较，那多呀，就多呀，那多，就这样吧，行了。呀，对，就这样觉得，咱们就比较那么多呀。啊啦，我感觉没怎么人包裹了的，把老的、穷老的、雷公庙等啊，我永远都上去了，大家都看那来，就这，别把的雷公庙等啊，我永远都上去看那嘛，别的。昨天阿舅阿那天，第四天昨天早上一下，哥哥烧那俺们家，等俺们家外头，他讲呀，俺别人了，不好玩了，白多多，人家都红红不，没事，发现是吧？哪里个八大半昨天，白那八里街昨天，上海伢子什么波龙的那个白白，叫你那波松，松干，松本的，买来户的烧的家昨天的呢？那你讲的能挨得了吗？挨不了。本来我昨天我扫地到就喊的，但我阿六百多算，但我那把东把扫地人也六百多，算本盆也六百多算，扫一点算六百多算，拉走不干拉走不干算，哎，但俺那也六百多算，黑多讲六百多算的，还算的阿龙没打呀，表姐那阿道五百米掉，六百算算的白阿没打呀不，但我把我看我家帮了，才叫那边，我说没见到人了，但我一上午看一个，现在上午看一把了，六百多算我打呀，真个阿公。本来把的家怎么样？本来把的家在这边那个啥？本来把个这个中间嘛，都没有洗白的，我给他包过，我给他包过是吧？俺们家都包过，洗麻了，弄麻了，双干都双干。哎，那个俺那家的特别高油，红烧猪肉啊，别哎，我哎，俺们家比双干大的，俺们都是被倒米着，双菜别了，俺都来别了呀。双干嘛，别双啥子呢？那哎呀，双鱼来别了都生活，看哎，我双干那边比双啥子嘛？咸的、甜的，红烧的嘛，好吧。送上不要单买着一的，就这个拉不着老呢，就这么别铺了，不拿把这个就能上路呀，你讲。从那不那平板到算拉的米，要两米多，算我没看。哦，这个那路的着，算那隔了一米多着，还是他们牛呀不对。那片龙啊，拍下到生活，你没看没大呀，木头不管那片龙啊了啊，他把片龙啊拍下到生活。大呀哎，哎大哥，突然呢，啊给俺路大呀没声，大呀路多呀呢。哦，都是送哪家里面，送哪老人的吧？不然那么别乎，俺咋不露皮的？俺咋？那第一个你哪家没送我？这肯定苗岭哪？俺咋巴东生？没事嘛，包括。哪里哪家没送你？啥比较苗岭哪？木头红包过皮多一个。你俩，那本身配送什么？哪比较不比老人送牛？没打牛皮的啦。第二个，苗头毛皮也拉到里面，跑多啊，爱碰上面的对吧？这些。这个送出的钱老没老啊，没变啊，送慢慢变啊，都把我爱了，别人把这个图片上了，
နာပါရလူတောင်ရဟန်းတွေကလာပြီးတော့ကိုကတပိတ်ပိုက်ဆုံးခံပြီးတော့အဲ့ဒါတန်းပြီးလာရတယ်လူရှင်တွေကလာပြီးတော့လောင်းတယ်ဘူးတွေမပြတ်ဘူးဆုံးခံတာပဲဒါလဲရွာထဲသွားဆုံးခံတာကြတာအကြောင်းနဲ့မဆုံးခံတာလူတွေကလည်းဆုံးလောင်းတာပဲနောက်ပြစ်ဖိတ်ပြီးတော့ကတ်တာမျိုးမဟုတ်ဘူးဒီလားအဲ့ဒါဟင်ကျန်တာဘယ်လိုပြောတာအစ်ကအဲ့ဒီတပားလေးဆောင်အနာပါရီကဒုနေဆောင်ပုဂ္ဂိုလ်တွေကသူတို့ကတော့ကုသိုလ်လုပ်ပါပဲဒါပေမဲ့တန်ခါအများနဲ့ကြတဲ့ခါကြတော့ကျွန်တော်လည်းသိနေတယ်။အားပြည့်တော့မရှိပါဘူးသူတို့နေ။တောင်းနေတော့ကောင်းတော့။တန်ခါညညနေကောင်းတော့ပေါ့။တန်ခါညညစီမံထားတဲ့အကြောင်းလေးတွေဆိုကောင那ดูดิงพอต้องแล้วตางาไปอาศัยตัวอดิเรกละกูตายาต้องขณะเลยดูดิงเป็ดไปดิอโปลงขึ้นเลยซ้นกูตายาได้ขึ้นมาเลยดูดิงอ่ะเป็ดไปตาบรานาสาริกาดูดิงเอเซนไดซ้นขันเลยตาบรานาสาริกานั้นๆซ้อๆไม่ยาได้กูไม่มีตัวซ้อๆวนดิสิตัวเนี่ยวนนายาได้กูเบี้ยนชื่อไปละเบี้ยนชื่อได้เนี่ยคุยคุยซูชื่อโหลฮะบาชื่อโหลวนลงไม่ยาได้อายากูแพ้ท้าไปแล้วเบี้ยนแกนอายากูขึ้นเลยสิไอ้ดิเซนไดกูวนไปตัวอ่ะเนี่ยมันอภัยเลยไอ้ชิมะอ๋อฮอนเนสต์ตะมี้อ่ะนี่ไอ้นี่นะนี่ซีรีส์นี่นะอืมดูแล้วซ้อมดีต่อจ้ะเจ้าเนี่ยหลุเป้กองต่อตูรู้อ่ะลั้นคีเจ้าเนี่ยลาละกองต่อตูรู้อ่ะเจ้าเนี่ยมาหลุเป้ได้หลุดิลั้นคีมาลาพี่รออยู่ได้หลุดิก็ตะไบกูอยู่ด้อซ้อมก็ล้อมมาซะรู้สิงแล้วบ่ผิดตะเลยอัดเด้อเด้อจ้ะเราไอ้หลุซ้อมต้านพี่รอตะไบเนี่ยซ้อมขันไม่ซ่าล่ะดีดูรู้เนี่ยยะบ่ได้မျိုးแล้วยะซ้อมซ่าในเคสนั้นยะได้ดูดิเนี่ยပါရန်ဒူရင်ခုပင်နာပါရိကဒူရင်ရမယ်ဒီတပရဏဆရာကဒူရင်လေးရကိုကအင်းစင်တိုင်းသုံးမခံတာမဟုတ်ဘူးသူရတူလာလောင်းတာသူတို့လာလောင်းတာဆိုတာလူခံမရဒူရိုရအာရာကိုတပိတ်ကိုယူတပိတ်မယူလည်းပဲသူတို့ကလာပြီးတော့လောင်းရင်ဒီဒူရင်ကမပြတ်ဘူးနော်ဒါဆုံးစားကိစ္စလည်းပဲတယ်သူရထင်တော့ကြာတိတ်ခါဘူးမဟုတ်ဘူးမယ်ဒီသုံးခံနဲ့သင်္ဃာယုံမူတဲ့အလိုသုံးခံတန်းလို့သုံးတန်းပြီးတော့မှခံပြီးတော့စားတာဒီဒူရင်ကိုစောင်းမွန်ရတယ်ပြည်လားဒါတော့တမပါရိပြချက်မယ်နော်ပြောအောင်ပဲသင်္ကန်းလုံးတာရွာတဲ့အဲ့ဒါသင်္ကန်းလုံးတာတိခါဝရှိတာပါကိုတော်တို့ကြောင်းတဲ့သင်္ကန်းလုံးတာထူးဆန်းလုပ်တာထူးဆန်းလုပ်တာမဟုတ်ဘူးဒါလေဒီလိုနေလို့သုံးခံနေဆိုမှတော့သင်္ကန်းရုံမျိုးသုံးခံတာပဲမို့လားနော်သင်္ကန်းရမ်းမျိုးသုံးခံတယ်လို့ရှိပါမလားအဲ့မဒီကကသူကသုံးခံတဲ့သဘောပဲပြီလားလူတွေဆီကနေသုံးလူခံတဲ့သဘောပဲသင်္ကန်းရုံမျိုးသုံးတန်းနေဆိုတာတော်တော်ဒီမှာအဲ့ဒါသင်္ကန်းရုံမျိုးသုံးတန်းသုံးခံတယ်ဆိုတာဒီကတပြည့်တော်ထင်တယ်ဒီပိဏပါတိကဒူရင်နဲ့ပပရဏစာရိကဒူရင်ကိုစောင်းတာပြီလားဒီမှာသူကပြောတယ်လေဒီမှာပြောသေးမှမပါပရဏကြီးကဒူရင်ကိုဆောက်တည်တဲ့ဟာနန္ဒဆောကရွာတဲ့ကိုဝင်ရွာတဲ့ဝင်ဆုံးခံလို့တရားရွာတဲ့ဝင်ဆုံးခံမယ်အနေရရှိတဲ့နေရာတွေဘယ်လိုတော့မကြိုးစားလို့ရပါလဲဒူရင်မပြတ်ဘူးနော်အဲဒီတဲ့လက်လက်မထိုးရရွာတကားဆင်မြင့်ကျွမ်းနာဘေးရန်မရှိဘူးဆိုလို့ရှိရင်နော်ခါကြီးအကြားနဲ့လောက်အကျဉ်းရွာနဲ့လောက်ဆင်မြင့်ကျွမ်းနာဘေးရန်ရှိတယ်မရှိဘူးကြည့်ရမယ်ဘေးရန်ရှိတော့ခါကြီးဘာကိုပဲဘေးရန်မရှိတော့ခါကြီးကိုသွားခြင်းကတင့်နေအကျဉ်းတကားမှာအကျဉ်းလန်းနေထိုးရွာမှာတစုံတစ်ခုကိုမရခဲ့ဘူးဆိုရင်ထိုးတကားစားစီကိုရွာမို့အမှတ်ပြပြီးတော့သွားရမယ်ပြောကြတာကဒီအိမ်ကဆုံးမလောင်ဘူးတာဝနာမကြည့်ဘူးဆိုတော့အဲ့အိမ်ကဒါရွာမဟုတ်ဘူးအိမ်မဟုတ်ဘူးလို့စတဲ့အောင်မိပြီးတော့သွားတဲ့ကဲအကဲအမြအိမ်တိုင်ကနေဆုံးလေးတစ်စုံလောက်လောင်တတ်တယ်ဆိုရင်လည်းအဲ့အိမ်ကိုကြောပြီးတော့မသွားနိုင်ဘူးအဓိကဒီလိုနဲ့ကဘာကြောလို့ဆိုရင်လူတွေဒါတရားဖြစ်တဲ့ပုံကိုကိုယ်သူရစေခြင်းမသိလားရဟန်းတော်များလည်းပဲဆုံးကုန်ကိစ္စအတွက်လောဘအပူမရှိစေခြင်းဟာအင်းစံတိုင်းဆုံးရတယ်ညနေချင်းမျက်နှာငယ်မလိုက်တာပေါ့နော်ငါဆုံးကောင်းကောင်းရတဲ့အိမ်ဟင်းကောင်းကောင်းရတဲ့အိမ်တော့အဲ့လိုမတွေ့ရလုံးဝမလောင်းလူတရားတရားမရှိတဲ့အတ္တရိယပုဂ္ဂိုလ်တွေတည်းအင်းဆိုတော့ကြောသွားပြီ။သူမပြတ်။ဆုံးလေးတစုံကမြလောင်းနေရင်တော့ကြောလို့မရတော့ဘူး။အန္တရာယ်ရှိရင်လည်းကြောနိုင်တယ်။ဒီစီတဲ့လောင်းရင်ဘာလောင်းလို့မကြောရဘူး။သာဝရဏလူတွေဆောင်ရဟန်း။အကဲရွာထဲသွားပြီးဆုံးမခံခဲ့ဘူးဆိုရင်ဒူရင်ဆောင်ရဟန်းဟာကြောင်းတင်းကိုလာပြီးအလှပေးတဲ့ပုဂ္ဂိုလ်တွေကတော့၎င်းကိုကအင်းစင်မလဲရသေးဘူးလမ်းရှိသေးတာ။လမ်းထွက်လောင်းတဲ့ခုခုများတို့တန်းစုံပါဒဗရဏကြီးကစာရိကဒူရင်ရောက်တယ်။ကိုကညနေချင်းညနေငယ်ရွေးပြီးတော့အိမ်ဝင်တာမဟုတ်ဘူး။ကိုကကိုလမ်းရတဲ့အစင်းတိုင်းရွာအစင်းနဲ့အိမ်စင်းနဲ့ကြောက်သွား။သူရသူထွက်ပြီးတော့လာလောင်းတယ်။ဒူရင်ရတယ်အဲ့ဒူရင်ကလိုလိုရတယ်ဖောက်တီထားကြ။သိလား?အဲ့ဒူရင်ရ။အခုပြရ။အခုတော့သူရတာ။အမေအဲ့ဒူရင်ကအထုမှမလို့မဟုတ်လားရတယ်အဲ့ဒူရင်။ကျောက်ခုစားပြတဲ့စနစ်တိုင်းနေမှာတော့အဲ့ဒူရင်ရပြီ။လမ်းချင်းနေ။မင်းဘာရိကဒူရင်နဲ့ရတယ်ဒီဒူရင်နဲ့ရတယ်ရုံးနေမျိုးများတော့မသိဘူးကိုရရတဲ့ဒုနေကိုမသိဘူးမရတဲ့ဆိုရင်ရအောင်လုပ်မလို့ကြိုးစားနေရတဲ့ဥစ္စာကြတော့မသိဘူးဒါဆောက်တွေထားတယ်ပါဠိလိုဆိုပြီးဆောက်တွေထားရတယ်
တာပရဏစာရိကင်ကံနဲ့တမာရိယာမအလားခေကြမှာလားလူတွေရတော့လကောင်ဆွန်းလောင်းလိုက်မယ်သူတို့ကတပိတ်ကိုကြည့်ပြီးတော့လောင်းပြီးတော့လှူမယ်ပြန်လှူမယ်ဆိုရင်လည်းပဲသူတွေမပြတ်ပါဘူးတဲ့ခရီးသွားတော့တပရဏတဲ့ဒူရင်ဆောင်ရန်တယ်လဲဆွမ်းကအချင်းရောက်တော့ကရွာကမလုံးစင်းမှုရေးကြည့်ရမယ်ထိုးရောက်တော့မှရွာမမရတော့လောင်းအနေနဲ့ရတော့လောင်းအစင်းတိုင်းသာသွားတယ်ခရီးသွားရဟန်းဆိုရင်လည်းပဲကွာအစင်းလုံးပြီးတော့သွားရဆွမ်းစားခြင်းဒီရွာအစင်းရောက်လိုက်ဒီရွာခက်ဒီရွာတပရဏဒူရင်ဆောင်နေတော့ပုဂ္ဂိုလ်တွေရဲ့အကျင့်သူမှလည်း၃မျိုးရှိတယ်ဥက္ကဋ္ဌပုဂ္ဂိုလ်ရဲ့မြတ်စွာဘုရားရဲ့ဘုရောမောရဲ့၃မျိုးဥက္ကပုဂ္ဂိုလ်ကတော့ခရီးသွားတဲ့အိမ်တကားသူမရမရှိမှကြွေလှူလင်းတော့စောင်းလာအိမ်ရှိကိုလွန်သွားပြီးနောက်မှလိုက်လှူတော့စောင်းကို၎င်းစောင်းကရမှဖေးရွှန်းစားစေရနဲ့ထိုင်နေရတဲ့စောင်းရွေးလာတော့စောင်းကို၎င်းမခံရပ်ဘူးတဲ့နော်အိမ်ပေါက်တဲ့တဲ့လူပဲစားနေသူကချအမြဆုံးစင်အလူဆိုတာမိမိအိမ်တကားသူနိုင်တပိတ်ကိုလှုပ်ရဣဒူရင်အရာမှာရှင်မကသဘမထေရင်းနဲ့တူတော့သူမြည်သည်မရှိဘူးရှင်မကသဘမထေရဇကန်းတဲ့အကြောင်းဆောင်ရလှူတော့တကြမရတပိတ်လှုပ်တပည့်တော်တို့အရာထင်ရှားရှိတယ်တဲ့နော်ဒီမှာပေါ့ကွာခေးသွားတဲ့အင်္ဂါတော်မရောက်မီကစီချိုလှူရတော့ဆွန်းတယ်အင်ရှိကိုရောက်ပြီးနောက်လက်ရည်လှူသောဆွန်းကိုဆွန်းခံရမှပြန်ဆွန်းစားစရာတင်ထိုင်နေတဲ့တပည့်ကိုယူတော့လူခိုင်းနိုင်တယ်ပြောချင်တာကကြိုးလှူတဲ့ဟာပဲဖြစ်ဖြစ်နောက်မှလိုက်ပြီးတော့ပြန်လှူတာပဲဖြစ်ဖြစ်ဆွန်းခံလို့ရတယ်ဆွန်းခံရပြန်ပြီးတော့ကိုเจ้าကိုပြန်လှည့်အချိန်မှာနောက်ကနေလိုက်ပြီးတော့ကြောင်းကိုလိုက်ပြီးလောင်းတဲ့ဆုံးလည်းမျိုးလေခုတူတူဒီမှာလောင်းတဲ့လိုဟာမျိုးတော့အဲ့ဒါမျိုးလည်းပဲရတယ်ဟိုအမြင့်ဆုံးတော့မဟုတ်ဘူးနော်မင်းစိမပုဂ္ဂိုလ်ဒူရင်တော့မပြတ်ဘူးမင်းစုံပုဂ္ဂိုလ်လူတို့ဆိုတာမင်းမိအိမ်ကမလားတပိတ်ကိုဆုံးနေတာဒါတို့နေဇနေရဖို့ဖိတ်သောဆုံးကိုမျောလင်းဆန်းငက်နေတော့ကမနေထိုးတော့မနေတဲ့ဖြစ်မင်းစုံပုဂ္ဂိုလ်ညာတယ်ဥက္ကပင်ပတ်ဒူရင်ဆောင်ပုဂ္ဂိုလ်တို့ကလေရောမို့တော့ပုဂ္ဂိုလ်တို့ကထိုးနေပဒါကတော့ဖိတ်ထားတော့ဆုံးကိုဆန်းငက်ရတာနေကောင်းပါလေညာတဲ့ပုဂ္ဂိုလ်ဆိုရင်တော့လူတွေလွှဲတာဆုံးကိုလည်းဆန်းငက်ပြီးတော့ဆောင်ပြီးတော့လူခံနိုင်ပါလေအဲ့ဒါဒီသုံးပါးပြောတဲ့ဒူရင်တို့မြည်သည်တဲ့ဘဲရွာပင်မြင်ဆွန်းကောင်းဟင်းကောင်းလောင်းလူအံ့သည်ကိုအစဉ်တိုင်းလွန်၍ပွားကားများဖြင့်ပြတ်ပါတယ်ဒူရင်ကပြတ်ပြီအဲ့ဝင်ကတော့ဆွန်းဟင်းကောင်းကောင်းလောင်းတယ်လို့အောက်မေ့ပြီးတော့ဒီနားကဆွန်းခံမဲ့အိမ်ကိုကျော်သွားတယ်နော်ဘာဖြစ်လဲဒူရင်ကပြတ်ပြီတော့ဒါလည်းရှိပါဦးမလားလို့လည်းကောင်းကောင်းဆိုကြားတော့ကောင်းကြီးရတယ်ဧကသနိဒူရင်ပါရပိုင်းဒူရင်ဧကသနိဒူရင်ကတော့ရှင်းမပြတော့ဘူးကွာဧကသနိကတတ်ထက်ဆိုတာဘုရားသိတယ်မလားတရတဲ့ပဲညာရတဲ့ဆရာကပါ။ဟာညာရတဲ့ဆရာ။ညာတဲ့ဆရာ။ရတဲ့ဆရာတို့ကဘာလို့လဲဘောစင်တို့ချိုးပွဲတို့မရဘူးသူကကြတာ။ဧကသနိကခံရလို့မရအောင်။ပါရပိုင်းဒူရင်ပါရပိုင်းဒူရင်ဆိုတာကနှစ်ခုမြောက်ဆိုတော့အာဟာရခွက်ကိုပယ်တယ်။ကိုယ်နဲစားတာပဲမဟုတ်ဘူးနော်။ခွက်နှစ်ခွက်ဆုံးမစားအောင်။နှစ်ခွက်နှစ်ခွက်ပါရပိုင်းဒူရင်ဆောက်ရတဲ့ပုဂ္ဂိုလ်ကလည်းယာကုတော်တော်ကခွက်တဲ့နဲ့ထည့်အမဲငါစားတဲ့ဟင်းလျောက်မရှိဘူးဆိုအမဲငါဆိုလောင်စားရတဲ့ယာကုတော်လည်းရှိဦးဆိုတော့တောက်ရတယ်။ဘုသူပြကြမှာယာကုနဲ့အမဲငါတို့မဲတို့ပါရောရွထဲပါမှာအကဲရေးအမဲငါဟင်းလျာတို့ကပုတ်ခတ်တဲ့ရာကုတ်ရုံးချပွဲရာဖြစ်တယ်ရုံးစရာကိုမှတ်ရမျိုးချမျိုးမဆိုးလို့ဆိုတာဘလပွားဖြစ်တော့ရုံးစရာဖြစ်အောင်စားရမှာတော့မဟုတ်ဘူးအဲ့လိုမပြောဘူးတဲ့နော်အဲ့ဒါအရင်ဆုံးတစ်ခုစီတစ်ခုစီထည့်စားလို့ရခွဲပြီနော်ကိုကအချိုးပဲစားရင်အချိုးပဲအရင်ထည့်အရင်စားပြည့်တယ်မှာဆုံးစားအမှန်တော့အချိုးပဲစားရင်နောက်မှစားရင်လည်းအရင်ဆုံးဆုံးရင်စားပြည့်တယ်မှာအချိုးပဲခံပြီးတခါစားလို့လည်းသူဆိုလိုတာကအချိုးပဲခံခြင်းခံခဲ့စားရတဲ့ပြည်ထဲသားမှာအော်လိုရပြည်ထဲသားကိုလုံးတဲ့ပြည်ထဲမှာစားမှာဟင်းနေရောဆုံးရင်စားလေဥစားပြီမဟိုင်းတော့ပါပြီအဲအဲ့ရကောဇွန်စရာကြီးပြန်ဘလဝမစားရဘူးတဲ့ဒီမှာပြောတယ်သူကဇွန်စရာကြီးကိုကြိတ်မိပြီးစားခိုင်းတာမဟုတ်ဘူးတဲ့အမဲဥပမာဇာကုနဲ့အပါဟင်းနေနဲ့ရောမစားခြင်းမဆိုလို့ရှင်ဇာကုကိုရင်လဲအရင်တော့အော်ဒီမှာအသားဟင်းကိုထည့်ပြီးတော့နောက်တစ်ခါစားတပိတ်တလုံးနဲ့စားရမှာစားတာဟာနားရလားဒါကူအရင်ပြောင်းအောင်တော့အဲ့ကြတော့မရောတော့ဘူးလေအကြံလေးတော့ရှင်းရှင်းပါမနော်အဲမရှိရဘူးဗျာအဲ့ဒါစားဆုံးကတော့အဲရောထည့်လိုက်တယ်လူကအဲ့ဒါတော့ဟုတ်တာပေါ့ဒါပေမဲ့လို့ဇောလည်းမပြတ်ဘူးဇွန်စရာဖြစ်မှာဆိုလို့ပြောတာပါတချို့တွေကဇွန်စရာဖြစ်တယ်လေဒီမှာတချို့အချိုးပွဲတွေနဲ့ဟင်းနဲ့ထည့်ဘလို့ထည့်လိုက်အောင်စားမရတော့ဘူးအဲ့လိုအကြံကဆုံးကိုပြောင်းအောင်စားကောင်းစားလောဘတည်းမပြရဘူးမကောင်းမပြရဘူးမကောင်းမပြောင်းမနေတာပူပွားကုန်မှာနောက်ပြကြတော့တပည့်ထဲမှာပဲအချိုးပွဲလိုထည့်ပြီးတော့ပြန်စားနားလေလားအဲ့ဒါဘာလို့နေဖြစ်တာပတ်တပိုင်းလူပတ်တပိုင်းမဟုတ်ဘူးလူတွေကအဲ့ပတ်တပိုင်း
ပတ္တပိန္ဒီပတ္တပိန္ဒီကင်ကပတ္တပိန္ဒီကဒုထံပတ္တပိန္ဒီကင်ကဒုထံမှာပတ္တပတ္တပိန္ဒပိန္ဒီကဒုထံလို့ပြောရင်လည်းရပါတယ်သူဒါဗတ်လက်ပိုင်ဗတ်လက်ပိုင်လို့ပြောပြောပတ္တပိန္ဒပတ္တဆိုတာစပိတ်ပဲပိန္ဒဆိုတာကြောက်ရတာပြောတာသိလားဗပိတဲ့ကြောက်ရတာဆိုတာစပိတ်တစ်လုံးနဲ့နေရတာအပိစားတာပြောတာသူဒါတော့ဗတ်လက်ပိုင်ဒုထံဗတ်လက်ပိုင်ဒုထံလို့ပြောပြောဗတ်လက်ပိုင်နေစားတာတယ်ဘယ်နဲ့ဗတ်လက်ပိုင်ဗတ်လက်ပိုင်အဲဗတ်လက်သူတို့မျက်စိတည်းမြင်တာဟိုပတ်တပိုင်းဒူတယ်ဆိုတာအကုန်လုံးနဲ့ဂျိုးပြီးတော့ပါအကုန်လုံးနဲ့ဂျိုးတာအဲ့ဒါတော့တကယ်တော့အဲ့ဒါမဟုတ်ဘူးနော်သူကသိလားပတ်တပိုင်းဆိုတာဒါဆိုတာမဟုတ်ဘူးသူကတခွက်ထဲနဲ့အပိစားလာပြတာဆုံးဝိုင်းမပြင်းဘူးဆုံးရင်ခွက်တည်းမချဘူးနောက်တစ်ခွက်လာစားရင်အဲ့ခွက်နဲ့မစားဘူးအဲ့ဟန်ဘယ်လိုစားလဲဆုံးနဲ့သပိတ်နဲ့ကုန်းစားနောက်နေ့လာစားရင်လည်းသပိတ်ထဲစားဒီနေ့အဲ့ဒါပဲစားတာဟုတ်သပိတ်ထဲမှာထဲစားလာပဲသူကဘယ်တိုင်းပြန်သပိတ်မပြန်ကောက်စားခွက်ထဲကနေနိုင်မစားဘူးမစေးပါဘူးဟမ်မစေးပါဘူးအပိစားရလေသူကပြီးစီရခွက်ထဲပြစားပြီးရင်လည်းစေးပါဘူးခွက်လည်းစားပြီးရင်ထမစေးပါဘူးစားတယ်စားစားရှိသေးမစင်းနဲ့လေစင်းနေစင်းပြားရည်တင်လဲဆိုင်တဲ့ရွံစရာမဟုတ်ထိုးရတော့ရာကုန်နေကြောရေထဲပိုင်ခံယူတော့ခါဝါလိုက်ပမာဏကိုနှိုင်းရှင်စင်ကြီးခံယူအပ်တယ်တဲ့ဝါခံရမှာတော့အများကြီးမကြည့်ပါဘူးနော်ဒါပေမဲ့မကုန်မနဲ့မကုန်လို့ရှိရင်ရှင်းတော့ဆက်စားလို့မရဘူးအစင်းပြေသောတည့်ရနုစားသီတို့ကူမူကလက်ပြင်စားခြင်းကအဲ့ထိုးတော့ပြအပညာတော်လဲပြင်းညိုပဲမရှိလက်တကန်ကန်မပြုတ်မြဲတပိတ်နဲ့သာထည့်ရစားရမယ်အတို့တွေပါတယ်လဲဘယ်မှာစားရမလဲတပိတ်နဲ့ထည့်စားရမှာဗျတပိတ်ဝန်းနဲ့ထည့်စားမှာမဟုတ်ဘူးတို့ရတဲ့နှစ်ခွက်ရောက်ကိုပယ်ရလေတော့ကြောင့်တပါသောတည့်ရဖက်ခွက်ဒီလဲမအပ်တယ်ဗျနော်တခြားစင်တည့်ရထဲမှာထည့်ပြီးတော့တောင်းစားလို့မရဘူးထားပါတော့ကိုကခွက်မရှိတော့တပိတ်နဲ့ကိုကစားတော့တပိတ်နဲ့စားတယ်အပြင်မှာတည့်ရကလေးမပြောရလေခဲ့အပေါ်တည့်ရလေးတို့စရာတွေပုံထားပကံများလေးပုံထားနှိကွက်လေးထည့်ထားရောလင်မန်းနဲ့ထည့်ထားအပြားပြသာထိုးပုဂ္ဂိုလ်တွေလည်းအောက်ကပုဂ္ဂိုလ်ဒါဒီတူရင်ရနိုင်တယ်နော်မင်းတော်နဲ့အောက်ကပုဂ္ဂိုလ်မစ္ဆပုံမုဒ္ဓပုံကိုကြည့်ရင်ကျင့်လို့ရအောက်ကပုဂ္ဂိုလ်ဒီကကြံစုံသွားအခါမှာဒါပါငါးရုပ်စသည်စပလုံးစသည်ကိုဒုတိယမျိုးခွက်နိုင်စွန့်ခြင်းကအမြင့်ဆုံးပုဂ္ဂိုလ်ပါတော့တဲ့ငါးရုပ်စပလုံးစသည်တော့မှနောက်တစ်ခွက်မစွန့်ရဘူးစွန့်ပြစ်တာတော့မှနော်စားစရာထဲဖို့ခွက်နှစ်ခုကိုမตายအပ်ပြာမကစွန့်ပစ်စရာလည်းနှစ်ခုမြောက်ခွက်ကိုမตายအပ်စားပြီးတော့ငါးအယိုးတွေပါတော့စားပြီးတော့ဖယ်ထားလို့မရဟာကိုတပည့်တဲ့ကိုတပည့်တဲ့ကိုတနေရာပြန်ကတ်အဲ့ဒါအမြင့်ဆုံးဒူတင်ပုတ်ကိုအဲ့ဒါနှစ်ခွက်သုံးတာစားရတာနှစ်ခွက်စားတာမဟုတ်တော့စွန့်ရင်လည်းနှစ်ခွက်စွန့်လို့မရအဲ့ဂရိတန်ရတာဟာအဲ့ဒါကြတော့မဟုတ်စားဟောရတွေ့ပြီဒီကိုအဲ့ဒါနှစ်ခွက်မစားဘူးဟာလားကိုပြန်ထမင်းဘာလဲအဲ့ရကူမသားဦးရရေလေအဲ့ရဒါတဲ့ကိုကကြိုက်ရဲမဲ့လို့ထွက်လိုက်ပြီးတော့လေအမကောရင်နောက်တဲ့တစ်ခွက်ရှိရင်အဲ့ရဘလူးသားစားလို့မရတော့ဘူးအဲ့ရပြတ်မှာဒုနေပြတ်တာငရဲမကြည့်ပါဘူးပြန်ဆောက်တည်လို့ရတာဥစားကိုကကုသိုလ်ရအောင်အကုသိုလ်နဲ့အောင်လောဘနဲ့အောင်ဒါလောက်တာဥစားဟင်းခွက်အမဲတမျာတော့တချို့ပါရှိတယ်ကိုအဲ့ဒီစွန်းသပိတ်နဲ့စွန်းစားနေကိစ္စနဲ့ပတ်သက်ပြီးဘေးကထွက်တယ်လောများကြီးဒီမှာဒါဖြည့်ရှင်းစရာလမ်းကြောင်းလောများကြီးတယ်အကမြောက်အင်္ဂါမဖြစ်နိုင်တဲ့အတွက်ကြောင့်လို့လေသပိတ်နဲ့စားတာအပြစ်ခင်ဒါပဏိမောက္ခသမထားအဲ့ဒီဒူရင်အကျင့်ရမှာလည်းပဲပိညာပါရိကတို့တပ္ပရဏစာရိကတို့ဒီမှာပတ်ရပိုင်းဒူရင်တို့ဒါတွေကြနိုင်တယ်သဘင်နဲ့စားရတော့ပကံများနဲ့ဆိုင်မရဘူးဆုံးဦးတွေပကံများတွေဘာတွေဇလုံးတွေပကံနဲ့ဆိုင်မရတော့ဒီလိုနဲ့ပြက်ပြီစားလို့လည်းမရဟုတ်တယ်အဲ့တပိတ်သေးစားလို့မရတော့ဒူရင်တို့သဘာဝကြနားလည်မပြတော့တခြားနားမလည်ဘူးနော်မင်းဆောင်ပုဂ္ဂိုလ်ကတော့လက်တစ်ဖက်ပြင်ခွဲဖြတ်ယူစားခြင်းကအတည်းမင်းစီမပုဂ္ဂိုလ်ကတော့လက်တစ်ဖက်နဲ့ကန်ပြီးတော့တစ်ဖက်ကစားတစ်ဖက်ကတစ်ခုကန်အဲ့လိုစားလို့စားတယ်ဒါလားထဲလို့တော့မရဘူးနောက်တစ်ခွက်နှစ်ခွက်တော့မရဘူးတော့မပြောဘူးမိုးတော့ပေါ်ကခဲပဲပါစင်ကတပည့်နဲ့ထဲခြင်းကအဲအလုံးစုံလက်ဖြင့်ထည့်ယူသွားဖြင့်ခွက်ချက်စစ်ပြစားခြင်းကအပ်ပါတယ်အကုန်လုံးသူကတော့စားလို့ရဒီတိကပြအသုံးလို့မဟင်းလျာစားခြင်းနဲ့နှစ်ခွက်မြောက်ခွက်ကိုတားရဒီအကက်ခံတော့သူကခဏနဲ့ဒူတင်ပြက်ပြီးလို့မှတ်ပါခွက်နှစ်ခုကက်ခံလိုက်ပြီဆိုတော့ပြက်ပြီအဲ့ရခွက်နှစ်ခုတပည့်ထဲကိုဒီအဲဒီခွက်တွေပါရတပည့်ထဲကိုလေဒီကကကြားနဲ့လောက်ထဲတချို့ကကြားဘူးလားတချို့ကတော့အဲ့ဒူတင်ပြက်မှာဒူတင်ဆောင်တော့ကတော့တရှိတယ်ပြစီတောက်တာတော့မသပိတ်နဲ့ပဲတောက်တာတပိတ်တဲ့ထိတ်မတော့ဟုတ်လို့ဦးတဲ့တပိတ်နောက်ရေဟုတ်လို့ရေခွက်နဲ့မတော့ရေဟုတ်တယ်မှာရေခွက်နဲ့မတော့ဘူးအေးဟုတ်လေတပိတ်ထဲကိုလေအဲ့ဒါလေငါကြားဘူးလားဟိုအော်ဟိုမှာနေကြောင့်မမေ့ပါဘူးအဲ့လိုခွက်နဲ့တောက်ဒူတင်တဲ့အဲ့လိုတွေကသူတို့တန်နေရပါမပြတ်လောက်ပါဘူးအဲ့ဒါတော့စားမှမရှိပါဘူးရေတောက်လို့ဒူတင်ပြတ်လို့မရှိပါဘူးစားရတာပြောတာအေးတပိတ်ကြီးအတရားကြီးလေအဲ့ဒါတွေဒီနားလေးရဲ့အတန်ရွာချင်းကြားရနာလို့ဒီမရေခွက်လေးတွေပါလေးတွေအဲ့ဒါလေးလို့လို့ရမယ်ဟုတ်ကောင်းသောကျင့်ဝတ်ဖြစ်တဲ့တမာပရိပတ်ပင်ပတ်ဒူတွေကိုဆောင်တဲ့ပုံကိုယ်တွေကအထူးသောဘောဇဉ်ထက်ရခွက်တကုန်နဲ့ပြတ်လွင်သောစိတ်ကိုပယ်စားပါတယ်တဲ့။ဟင်းခွက်တွေများနေတော့စိတ်ပြတ်လွင်ပြီးလောဘတွေပို့ပြီးတော့
ရတာဟိုဟာလေးကောင်းတုံတို့ဒီဟာလေးကောင်းတုံအဲ့လိုမျိုးရတတနာမှာဖြစ်တဲ့အကုသိုလ်တွေနည်းပါးပါတယ်ဒီမှာသူအကျိုးလူရင်းအကျိုးတွေမပြတ်တခုတည်းသဘင်နဲ့စိတ်ဆိုင်ကြီးစိတ်ရစိုက်ရကြည့်တော့မျက်လွာရှိနေပြီမိမိရဲ့အတ္တဘောတစ်ခုကိုသာဆောင်းတယ်သဘင်တလုံးတပြည့်သာရောင်ရဲတယ်အစာအရောက်လည်းသုံးဆောင်ခြင်းကတတ်နိုင်ရတယ်ဒါလိုပုဂ္ဂိုလ်ကတဘာသောဘယ်သူမှသူ့ပုဂ္ဂိုလ်မှာတဘာသောဘယ်သူမှသုံးဆောင်နိုင်ပါအဲ့ဘယ်သူမှသူ့ဥစ္စာကိုလှူစားပြလဲမလိုတော့ဘူးဘယ်သူမှလည်းဝေစားနေပြမလိုဘူးသူ့ဘယ်တော့ပြလာဝေစားခလုတ်ပစ္စာရခလုတ်ပစ္စာရကိုရောရှင်းမပြရဘူးနားလည်ပါနော်ခလုတ်ပစ္စာတော်ပြီလို့ပြန်ထပ်မစားဘူးသူကအရညကင်တုတင်းကတော်တဲ့နေတာမျိုးချောင်းရွာချောင်းကိုပဲတာရွာယူပစ္စာရရှိတော့ရွာအနုဒရာမြို့မှာကနှခုံးတက်ပါတော့အရညကင်တုတင်းဆောင်ဒါတော်ရချောင်းတကြီးတွေမှာရမှာဒါကျွန်တော်မရဘူးသိလားတော်ချောင်းကိုတင်းမြင်းချင်းဒုက္ခမူလကဒုရင်နဲ့ဒုက္ခမူလကဒုရင်ကတစ်ပင်အမိုးပြင်မိုးအပ်တော့အကြဝါတော့ပြပါတစ်ပင်နိုင်အောင်နိုင်နေခြင်းကဒုရင်ဆောက်တိပါရည်သူဆောက်တိလို့ရှင်ဒုက္ခမူလကတစ်ပင်မှာတည့်ရပိနေဆိုင်သောတိစားပင်လင်းတို့ကြိုက်တော့တစ်ပင်မွေးကစားသောအောင်းရတစ်ပင်တစ်ပင်ကိုယူရည်တဲ့ဒီဟာစီရင်ပေးတယ်အပြားပြင်ကဒုက္ခမူလဒုရင်မှာအဲ့လိုရှိပါတယ်အောက်ကပုတ်ကနှစ်တရာတစ်ပင်ကိုရွှေချော်ရည်တုတ်တင်စေခြင်းကမကြဆေးဖြင့်တပင်မှာကြာတော့တရတော့အမတို့ပေးစားခြင်းနေအဲ့ဒီကနော်သူကပြောနေတပင်ကအဲ့တပင်ကတော့ပြည့်စစ်တော့မလဲရအောင်အမြဲဆုံးပုံကိုစဉ်လဲလက်ပုံကတပင်ကိုတန်းစင်းလို့လို့ရမို့တော့မောကအရန်သားတာမျိုးခေါ်ပြီးတော့တုတ်ကျင်ပြီးတော့ညတဲ့ကျဲပြီးတော့အရန်ပြီးပြီးတော့တကားတက်ဆွေပြီးတော့နေလို့ရတယ်သူမှလူများဆိုရင်လာရောက်ရတယ်ဒုက္ခမလူတွေဆောင်ပုံကိုဒီတုန်နေမြတ်တပင်ချင်းလည်းမနေပဲတဘောသာဖုန်းလန်လောက်ရတော့အရန်နိုင်နေအဲ့ဥတ္တမတော့လူပြောတာသူကဒီလိုတွေမျိုးအသိမလဲ။ဒီမှာအစည်းအဝါတော့ဝင်တယ်ဒီတွေပြက်အောင်။အစည်းအဝါလို့မရ။ဟမ်။တောင်းကစားတောင်းနေပါ။ရှင်ရောက်မှလား။တပင်းအောင်နေ။လည်းဦးတော့ထိုင်နေမှာ။တပင်းအောင်ပါဆမ။ဦးတော့ရောက်။ဟိုးအမိုးမိုးထားတာအောက်ဝင်ပြက်တယ်။ဦးတော့အဘောကတိကဒူတင်းတပင်းကိုတောင်းပယ်လိုက်ပြီဆိုတော့လွန်လေးခေါမသွားနေတယ်။အဲ့ရနေပူကြီးတယ်ပေါ့။နေဖို့ခေါမသွားနေ။စားစားစရာကိုမထည့်စစ်လို့စွမ်းပြင်ပင်ကြဝင်နေစားချစရာရဟန်းပြဆိုစားတဲ့တပည့်တော်ကဖြစ်တာအမိုးတင်းသွင်းနေတာအဲ့ကြီး။စာဘုန်းကြီးဆိုလို့စာတင်တပည့်ဖြစ်တော့စာစားတဲ့အလုပ်လုပ်တဲ့ခါမှာတော့ဝင်အောင်ပါတယ်သိလားကြီးစားတဲ့တရင်ကြီးပုဂ္ဂိုလ်ပရိခရာကိုကန်ဆောင်ရတယ်အကယ်၍ဖြစ်ရန်မိုးရွာခဲ့တော့လမ်းစီးနေဆိုရတဲ့ဝင်ရင်းကအဲ့ဒီနိုင်ရလဲအဘွားကတည်းကတည်းကမိုးရွာတဲ့ခါတော့နေပူတဲ့ခါတော့ရတယ်ဟာစာစားတဲ့ခါအလုပ်လုပ်ခါတော့ရတယ်သူကမပြတ်ဘူးအလုပ်သူတွေကအာရုံတက်တဲ့ခါဆိုလင်းလူနီကောင်ထွက်နေဖို့အင်းအဲ့ဒီတော့ကြောင့်ဘုန်းကြီးနဲ့မယူပေါ့တော့ကြောင့်ဘုန်းကြီးလေးတော့ဒါနိကတို့ကတော့တုတ်တန်ဆောင်ดูดิน่ะจ้ะตุ๊ดตันดูดิน่ะตุ๊ดตันมาตั้งนี่ล่ะเว้ยหรอล่ะเดี๋ยวเล่นมาไล่ดิอะตระนิกะดูดิเจ้ามันน่ะเล็ดๆๆนี่ล้อลบปาตนาไม่ใช่กูเจ้าหลุเด้อโตหรอล่ะเนี่ยต้องด่าเลยโหลไม่ใช่กูเจ้ามาอสินยောက်ได้เนี่ยยောက်ได้เนี่ยตู้อสินจาได้เนี่ยไม่นี่เนติๆดูดิไอ้ตาโหเป้เด้อเออไปบ่อาจารย์ชมบอกเลยล่ะอืมอดีบ่ายซ้องตาซ้องตาเนี่ยนะอาจารย์ไม่ใช่သာရဏိမိတ်တာဝမင်္ဂလေသာရောသာမဏေဘောတကုဏတတောဘာဘောတသုမိနာအကန္နာဘောဓာနုဘာဝိနဝိနသမင်းတိဓမ္မာနုဘာဝိနဝိနသမင်းတိတံဃာနုဘာဝိနဝိနသမင်းတိသာရဏိမိတ်တာခြင်းမကောင်းသောအတ္တနမိတ်တိ၎င်းယာဝမင်္ဂလေသာခြင်းမကောင်းသောအမင်္ဂလာတိ၎င်းအမနာဘုန်နေတဲ့ဘွေမကောင်းသောရောတကုဏတတတောသာခြင်းအသောတံတိ၎င်းရောဘာဘောသာခြင်းမကောင်းသောဂျိုသိဂျုံနေတိ၎င်းအကန္နာနေတဲ့ဘွေမကောင်းသောဇန်တုပိနေသာခြင်းမကောင်းသောအိမ်မဆိုးတိ၎င်းအတ္တိရှိတဲ့၄သိသိတေထုမကောင်းဟုသံသရာတိဗုဒ္ဓ ानु ဘာဝနမြတ်စွာဘုရားသောရှင်သောအနုဘောရောကြောင့်ဓမ္မ ानु ဘာဝနတရားတို့သောရှင်သောအနုဘောရောကြောင့်သံဃာ ानु ဘာဝနသံဃာတို့သောရှင်သောအနုဘောရောကြောင့်ဝိညာဏဘုရားတရားတန်ခါကိုအာယုံပြု၍ပေါ်တော်ဝင်ဒေသနာပို့ဆောင်ခြင်းအပိုင်း၂၄ကိုနာယုံသင်္ကြန်ပို့ဆောင်ခြင်းနေကြောင်းသောရှင်ပြတော်တပည့်တော်တို့နှင့်တော်ကအလောဆုံးသောဝိညာဉ်တုဝိဒတဝိဒသတ္တဝါတို့အတွားကင်းစင်လင့်ပြောင်းခြင်းသောအန္တုကောင်းစွာမတွေ့ရောက်ကြပါစေကုန်သတည်း။သာဓုသာဓုသာဓု